ဒီကကြဘောစိတ်လည်းမပူကြဘောစိတ်ကိုလည်းမဝင်သွားကြဘောဘုန်းကြီးတို့ဆရာတော်ဘေးနဲ့တွေ့ရတာဖះနဲ့တွေ့တော့မှကိုကညာနှုတ်နေသေးရဲ့ဖះကဟုတ်တယ်ဥတီပြီးကြတာကျွတ်တောင်းဝင်တဲ့သစ္စာတရားဟောမှာမဟုတ်ဘူးသစ္စာတဲ့ကျွတ်တောင်းဝင်တဲ့တရားမှာသစ္စာတရားမှာလည်းတခြားမရှိလဲဘူးအဲတော့ဆရာတော်ဘေးနဲ့တွေ့ရတာဘုန်းကြီးဖះနဲ့တွေ့ရတာတော့ကိုကြီးကြီးများတော့စိတ်ထဲမှာခံစားမိတာအဲတော့ဖေနည်းနဲ့ကြီးကြီးဆရာဆရာအဲ့လိုလေအဲတော့ကိုယ်ရဲ့အားထုတ်မှုနဲ့ကျေးဇူးဆက်နေတယ်ဗော။ကိုဟောမှုပြောမှုနဲ့ကျေးဇူးဆက်နေတယ်ဗော။နောက်ညာရပညာလေးတဲ့ခုနဝါတော့ကရေးပြသွားတယ်ဗော။အဲ့ဒါလည်းအတန်ကျေးဇူးများတယ်။အဲ့တော့ဓမ္မဂရိကအတိုင်းလို့မဟုတ်ဓမ္မဂရိကအတိုင်းလို့မိညာကြည့်တဲ့ဇာဝလေးဖြစ်သွားတယ်။အပြီးဆုံးညာရပညာတာဝန်လည်းဖြစ်သွားတယ်။အရေးသားမှုနဲ့လည်းကျေးဇူးဆက်တယ်ဗော။အဲ့တော့ဆရာတော်ဘုရားကြီးဟောကြားဆုံးပါတယ်။အဲ့တော့ယနေ့ဗမာပြည်မှာကပ္ပံဥပနိဒံမြောက်များစွာရှိတဲ့တဲမှာသစ္စာတရားကောင်းကြီးတတ်ပြီတကလားဟောကြားဆုံးမှတရားကကြီးလို့ရမဟုတ်ဆရာတော်ပြည့်ဥပနိဒေတခုတည်းပဲရှိတာဟုတ်ပါဘူးအဲ့တော့ကျွတ်တန်းဝင်တဲ့တရားမှန်ရင်လေသစ္စာတရားဖြစ်ပါမှာအဲ့တော့ဒီသစ္စာတရားတွေကွဲပြောက်သွားလို့လုံးဝမသိတော့ပဲဘူးအဲ့တော့ဘုရားဤမျိုးစုံနဲ့သိခုလာကြတာဟိုတိတ်ခွေခေတော်နဲ့တိတ်ခွေနဲ့စဉ်းစားတယ်ဟိုဒါမဲ့နှွေတိတ်ခွေပြင်းလို့ရအစီပေါက်ပြီးသွားလဲရင်းရင်းထိတ်ထိတ်နေမို့အဲမရှိဘူးပေါ့နောက်တကရဘဒဂွေရင်နဲ့လည်းမထူဘူးအစီပေါက်တဲ့တံကိုမခနိုင်ဘူးမကျော်လုံးနိုင်ဘူးပေါ့နောက်ဓာပြားကြီးတွေနဲ့စဉ်းစားကြည့်နေတယ်ရေရှိတီးတာမထိမ့်သိမ့်ဘူးပေါ့ဒါမဲ့အဲ့ဒါကြောင့်လည်းတိတ်တော့တံကြီးလွန်းတယ်နောက်အဲ့ဆက်မျိုးတော့ဒီခေတ်ကြီးမှမရှိတော့ဘူးနောက်ပိတ်ဆုံးတော့ကုသိုလ်တော်ဖရာတဲ့မှာမင်းတို့မင်းကြီးပေသမတံမရတဲ့သာနာပြုတော်လိုပါပဲအဲ့တော့မင်းတို့မင်းကြီးတို့ကြောက်တာပြီးဟိုပိဋကပါဠိတော်ပိဋကတွေနဲ့အထကတာတွေ929ကျပ်အဲ့ဒီဟာလေးတွေကိုဘုန်းကြီးကနမူနာယူပြီးတကလားဟိုလေဒီကြောက်စာတိုက်တွေကြတော့ဘလို့သောဝိကြီးဆောက်တော့မှကြောက်စာတွေကိုရတောက်နေစီလို့စီထားတော့အဲ့ဒါလည်းသိတော့သိကအာမရဘူးအဲ့ဒါစိတ်တန်းညအခုတော့အဲ့ဒါကြောက်စာမြင်6ပြည့်နဲ့အနန္တ3ပြည့်နဲ့အဲ့ဒါ၄မျက်နှာမန်တိုင်းပေါက်ပြီးတော့ပါအဲအဲ့ဒါဟို၄မျက်နှာတက်ဖတ်တယ်တရားတစ်ပုဒ်၄မျက်နှာတက်ဖတ်တယ်တရားတစ်ပုဒ်အပေါ်မှာသေးဒီပေါက်တာလည်းဒီဒီပေါ့တော့လေဆရာတော်ပြည့်ရဲ့တမ်းဟိုဓာတုနပစီဒီပုံတော်သွားတော့မိညာပြုတ်ပါသူတော့အဲ့ဒါကြတော့ဟိုနည်းနည်းလေးကျုပ်အောက်ပိုင်းကျုပ်နေတော့ခဏတော့ကျုပ်နေတော့သိလို့မလှအောင်ပြင်းနေလို့ရွှေဝံပုံတော်ပဲမိညာပြုတ်ရတယ်အဲ့တော့တရားတို့လက်ဖိုင်းနေအဲ့တော့တတ်တာတရားထက်လာလို့ဒီညမှာတရားထားနိုင်မယ်ဆိုလေအစီပြောင်းစီစဉ်ထားတယ်အောက်ပိုင်းကတော့နေပွန်ကြောက်ပြားတော်တယ်ပြည်တော်ခင်မှာပေါ့အဲ့ဒါဟိုကဗီစီပြီးပြီးသားတဆူနမူနာပုံပေါ့ဒီဘက်ကအခုဟိုအစူရည်နှစ်သက်တော့အကျန်းတော့ပြီးနေပါပြီ။နောက်ထပ်လည်းဇက်တိုက်လည်းလုပ်နေပါလေ။အဲအဲ့ဒီမှာဂိမ်းကြီးအဲ့ဒါဒေဒီတစု90နှုန်းနဲ့ပြီးပြီးတော့သွားနေလို့ပူဇော်လို့ရပါတယ်။အဲ့တော့တူဦးရတတ်နေတယ်တူဦးရတတ်တယ်လို့ရတယ်။သုံးမဟုတ်လည်းစုပေါင်းစပ်ပေါင်းလို့လည်းရလာပါပဲ။ဟိုရံမုံမဟုတ်ကြီးတော့မနေ့ကသာဗမာအတိပေးကြောင်းကြတော့စကန်းကိုယောဂီလို့တော့ဘယ်မှာနောကမှာပြီးပြီးတော့ပါပါလေ။ဒါမှတူချင်းတော့အားကြီးတော့35ရောက်လောက်ဆုလိုက်တယ်တယောက်30တဲ့90ပြည့်သွားတယ်ပေါ့အဲ့ကြောင့်ကပီးကြတော့ကိုမထက်နိုင်ဘူးပေါ့ယောဂီဘသူဥဆောင်တော့ယောဂီဖွဲ့ပေါ့တော့ပဲတားနေမှာပေါ့နောက်မိဒီလာတို့ကျ70ဦးတစ်ဖွဲ့ရှိတယ်တယောက်5သိန်းဆုလိုက်တယ်90ပြည့်သွားတယ်နောက်10ဦးတစ်ဖွဲ့ရှိတယ်တယောက်9သိန်းဆုလိုက်တယ်တစုပြည့်သွားတယ်ပေါ့နောက်9ဦးတို့တို့ဆုရှိတယ်ဟိုတယောက်10သိန်းဆုလိုက်တယ်တစုပြည့်သွားတယ်ဟိုပြီးပြီးသားအချို့မှာနမူနာကြောက်တာကပီးရတော့မိဒ္ဒလာပြုမယ်ဓမ္မတိုင်မိသားစုဟာသူတို့ကမိသားစုခေါင်းတော်ကြီးတော့ခေါင်းတော်အဲ့တော့တောင်းယူလိုက်တာအဲ့လိုဒီလက်တွေသာပြင်းနဲ့လှူထားပြီးပြီအဲ့တော့သူတို့ချင်းတော်တော်အားဖြင့်သူတို့ကပြေးလေးပထမဆုံးတစ်ခုမှာသာတင်းပြီးတော့ကလာအဲကြောင်ညာတဲ့သဘောပြင်းနဲ့ထုတ်ပြီးတော့မှချင်းမြင်ထားတယ်အဲ့ဒါမိမိတို့သတ္တတရားရှိသားဆိုတာလူလူတန်းလို့ရပါတယ်ဘုန်းကြီးအလူတန်းကိုသိပြီးတော့မပြောလို့ပါဘူးသို့သောဘယ်လိုမှမဟုတ်လို့ရှင်လေအဲ့တော့9000မတန်တယ်တက်ကောင်းမတန်လို့လည်းရပါတယ်အဲ့တော့အများကောင်းမှုပြင်တယ်90ပြည့်တကအများကောင်းမှုကပြီးထုတ်တယ်တဆူအဲ့ဒါပူဇော်ခွင့်ရပါပါဒါကတက္ကန္တဘုန်းကြီးတာနာပြုလုပ်မှနေကအခုဟိုဆယ်ရန်ခေါင်းလုံးကြီးသွန်းဖို့တကရှိသေးတယ်အဲ့ဒါရိတ်သားမှာအခုသွန်းလုံးမိသားကြီးသွန်းလျောင်းတော်မူညာတော်38ပြည့်ရှိတယ်အဲ့38ပြည့်ကြီးသွန်းလျောင်းတော်မူသွန်းလိုက်တော့ကြီးညာနေရွေးထုတ်လိုက်တော့ပိတ္တာ6ဝါလောက်ပို့ထွက်လာတယ်တရဏီနီးတော့အဲ့ဒါခြေခံပြီးတော့မှစိတ်ကူးပေါက်သွားတယ်ကြီးသွန်းခေါင်းလုံးကြီးသွန်းဖို့ကြီးရွယ်လိုက်ပြန်တာဟိုဟာမြင့်ဘုရားကခ
ခရမ်းမိကြောက်တာတွေကဓမ္မတရားကအဲ့တုန်းကသူတို့ဒီမှာသွားပြီးဘုံညာတရားရှင်းရတော့ရှင်းနေတော့အဲ့ဂျေဇုကသွားပြန်ပိဿာ2000လောက်လူလိုက်တယ်အဲ့လိုနေတော့ကသူကရွှေဘိုးတို့မိလာတော့ကျင်းညာသူတို့လည်းအလူခံတော့လည်းထက်တော့ပြီးတော့တော်တော်ကြီးရသူ့မိနေနောက်တော့ကတော့ခဲမပြူတယ်ထဲ့ပြမသွားမှာဟုတ်ခေါင်းခေါင်းလောက်တန်တာခဲမပြူထဲ့သွားမှာခေါင်းလောက်ကတန်တာလားအဲ့တော့ခဲမပြူတဒန်းအခုသို့ရတုံးနဲ့ရတာလေတဒန်းဟို215သိန်းဟိုတန်လင်းမှာသွားပြမှာခဲမပြူဆက်ရုံမှာသွားထုတ်ရတယ်အဲ့ဒါလည်းမိလာရှင်ဦးနဲ့ဓမိတမိသားစုကသူတို့ပဲရဲ့ရဲ့ရောလူကြတာပါပဲအဲ့တော့နောက်တကဟိုဥပိုင်ကြီးကရှောက်ရတယ်ကြီးကြီးနေတုံးတာဆလင်းကြီးမှာသွားထုတ်ရတယ်တဒန်းကိုဒေါ်လာနဲ့ထုတ်ရတယ်5000ထုတ်ရတယ်အဲ့တော့3000တော့ဒေါ်လာပေါက်မှာတော့အဲ့ဒါရွှေဆောင်ပြည်တဲ့ရန်ကုန်ကတခါကြီးတခါမကြီးညာသူတို့အကုန်လုံးတောင်းပြီးတော့လူလိုက်တယ်ဘုန်းကြီးကရက်ခဲပါလူပိုင်းပါနဲ့ခေါင်းလုံးသုံးဖို့စဉ်းစားဖြစ်နေပြီပေါ့အဲ့တော့မိမိတို့တာနာမှာကြီးလို့ကြီးတာရှိရင်လေခေါင်းလုံးနဲ့မှာထည့်သွင်းဖို့အတွက်လူနိုင်ပါလေဆိုတာလေးအဲ့ဒါအခြေကြီးရဲ့ကြောညာတဲ့သဘောပါပဲကဲဒီတန်းနဲ့ညာနော်တရားနောက်ပြနေမယ်ဆိုရင်ပြောကြအောင်ဆန်သားညာဘုရားတော်တော်ကျိုးစွာသာပြောမှာခင်ဗျာတော်တော်လိမ့်ပါလေသွားမှာဒီတရားတွေကတရားတွေမှာပဋိသောမှာတရားသိဖို့တော့ရေးကြည့်တာမရှိဘူးအဲ့တော့နည်းနည်းလေးနမူနာလေးကြည့်ကြည့်ပေါ့အဲ့တော့ဘုရားဘာသာကူများတွေပန်းနိုင်မှာတော့နိဗ္ဗာန်ဆိုတော့ဒါဘာမှညင်းပွားတယ်မလို့ဒါနလူတော်လည်းနိဗ္ဗာန်ကိုဥတည်ပြီးတော့လူရညာတာပဲသီလဆောက်တည်တော့လည်းနိဗ္ဗာန်ကိုဥတည်ပြီးတော့ဆောက်တည်ကြတာပဲတမထဘာဝနာတွေကျိုးတော့လည်းနိဗ္ဗာန်ကိုအာယုပြည့်စုံတော့ကျိုးစွာကြတာပဲဝိပဿနာဆိုတာနိဗ္ဗာန်ကိုဓာတ်ရိုက်ဉာဏ်အပြည့်ခီးသွားတဲ့လုံမင်းအထောက်ကြတာကိုအဲ့တော့ဗုဒ္ဓဘာသာကြီးကုသမြတ်ကြီးမင်းရဲ့ပါနေကနိဗ္ဗာန်နိဗ္ဗာန်ကိုသစ္စာပွဲနိရောဓသစ္စာနိဗ္ဗာန်ကိုသစ္စာပွဲဟင်နိရောဓသစ္စာပါဗျာနိရောဓသစ္စာအဲ့နိရောဓသစ္စာဆိုတာနိဗ္ဗာန်ကိုဒီဝိပဿနာမဲ့ခင်၅ပါးဉာဏ်နဲ့ခီးသွားရလိမ့်မယ်ဝိပဿနာမဲ့ခင၅ပါးဆိုတော့ဟိုဘုန်းကြီးသီလာပိလုပ်တိုင်းနေနာဝူကြလို့ရှိရင်အဲ့တော့ဝိရိယမလျော့ပါသေးနဲ့တမာဝိုင်မမဲ့ခင်ခဏလေးလာမယ်နော်တရားကိုနိုင်ဝဲထိုင်တဲ့ကဒါတွေကထည့်ပြောတော့မှာတတိမပေါ်ပါသေးနဲ့သမာတတိမဲ့ခင်စိတ်အာရုံတစ်ပါးအချမသွားပါသေးနဲ့သမာသမာတိမဲ့ခင်အဲ့တော့မိမိတို့ဝင်လေးသွတ်လေးလေးလူကလေးအားထုတ်လဲအဲ့သမာတိမဲ့ခင်တော့မှထူတော်မိသားဖြစ်သွားတယ်သမာတိလေးတည်တော့မှခန္ဓာတွေညာပြုံးလို့မှအဲသမာသင်္ကပ္ပမဲ့ခင်နဲ့ထိုးရင်းပေးရတယ်ညာမေးဝန်းလေးတွေမေးတယ်လို့ခေါ်တယ်သုံးသက်တယ်လို့ခေါ်တယ်ဆင်းရဲတယ်လို့ခေါ်တယ်တွေးတယ်လို့ခေါ်တယ်အဲ့တော့သမာသင်္ကပ္ပမဲ့ခင်လို့ခေါ်တယ်ပညာရဲ့ရှိပြီပညာရဲ့အကူအညီမဲ့ခင်ပေါ့အဲတော့ခန္ဓာထဲမှာညာတဲ့လို့ကြောင်းမပြောင်းပြဲမပြဲညင်းမညင်းခန္ဓာနဲ့ညာတဲ့ဆင်ကြီးကြီးတော့မမြဲတာတွေ့ရတာ။အော်မမြဲတာတွေ့ရတာ။အော်မမြဲပါလို့ဆုံးဖြတ်ချက်ချတာကသမာဓိတိမဲ့ခင်။အဲတော့သမာဓိမဲ့ခင်က3ပါ။သမာဓိမဲ့ခင်ဆိုတော့တမထလို့ခေါ်တယ်။ပညာမဲ့ခင်နှစ်ပါ။ပညာမဲ့ခင်ဝိပဿနာလို့ခေါ်တယ်။ဝိပဿနာဆိုပညာမဲ့ခင်နာမည်အရင်းလို့အောက်မိတာပါ။အဲတော့မိမိတို့ဝိပဿနာတရားအားထုတ်နေတာဒီသမာဓိမဲ့ခင်က3ပါပညာမဲ့ခင်က2ပါဒီမဲ့ခင်5ပါနဲ့နိဗ္ဗာန်ကိုပန်းနေထားပြီသလားညာအလုအထုတော်ညာခီးသွားတယ်လို့ခေါ်တယ်သို့တော်និရောဓသစ္စာနိဗ္ဗာန်ကိုဓာတ်ရိုက်သွားလို့မရနိုင်ဘူးនិရောဓသစ္စာဆိုတော့နိဗ္ဗာန်မမြင်အောင်ဖုံးကွယ်ထားတာကဒုက္ခသစ္စာကကွယ်ထားတယ်និရောဓသစ္စာမမြင်မမြင်ဘူးသူကကွယ်ထားတယ်တင်တယ်ဒုက္ခသစ္စာကကွယ်ထားတာနောက်တစ်ခါဒုက္ခသစ္စာမမြင်အောင်ခန္ဓာကကွယ်ထားတယ်ဘယ်သူကကွယ်ထားတယ်အဲ့ကခန္ဓာမမြောင်ဒိဋ္ဌိကွယ်ထားတယ်ခန္ဓာမမြောင်ဘယ်တော့ွယ်ထားလဲဒိဋ္ဌိကွယ်ထားပါဗျာအဲဒါပြည့်ဒိဋ္ဌိဆိုတဲ့ကမေတ္တာဘုဒ္ဓမေဖို့တားမယ်အပေလေးပါးကိုတွန့်ချမယ်အကောင်းဆုံးနေရာကိုတားနေတယ်လေဒိဋ္ဌိအဆိုးဝါးဆုံးအပေလေးပါးတွန့်ချတယ်ဒိဋ္ဌိပုထုဇဉ်မှာကဒါမှမဟုတ်ဘယ်ပုထုဇဉ်မှာချီကျူးရမရှိသေးဘူးလူပုထုဇဉ်ဖြစ်သည်ယဟန်ပုထုဇဉ်ဖြစ်သည်နာပုထုဇဉ်ဖြစ်သည်ဗြဟ္မာပုထုဇဉ်ဖြစ်သည်ကဲပုထုဇဉ်မှာချီကျူးဘာမရှိသေးဘူးအချိန်လေးဖောက်ပြန်တဲ့တတ္တဝါတို့ပုထုဇဉ်လို့ခေါ်ရတာတဏှာပဲကိလေသာတကူမှာမပေမှန်ရှာနေတဲ့တတ္တဝါတို့ပုထုဇဉ်လို့ခေါ်ရတာတဏှာပြန်ဒိဋ္ဌိမပြုတ်သေးတဲ့တတ္တဝါတို့ပုထုဇဉ်လို့ခေါ်ရတာအဲ့တော့ဒိဋ္ဌိမပြုတ်သေးတော့ဒိဋ္ဌိဆိုတာမေတ္တာဘုရားအပေမျိုးစီအပေရေတော့ပြီကြီးပဲအဲ့တော့ဒိဋ္ဌိတန်လိုက်တယ်ဆိုတော့တန်ကခီးတွန်းနေကြမယ်ဆိုရင်အဲ့တော့ယနေ့တရားနာမယ်နှစ်ပြင်းကနှွားမြင်လည်းဖြစ်နေတာပဲယနေ့တထိတ်နှစ်ပြင်းကခွေးလည်းဖြစ်နေတာပဲရုပ်ညံ့နေကြတဲ့ဘဝကိုတွန့်ပို့နေတာတွန့်ချနေဒိဋ္ဌိမြင့်မြတ်ပြီးသားဘောအလေးကိုဖြတ်သိပြီးကလာရုံညံ့နေရတဲ့အပေလေးပါမယောင်မကြီးတွန့်ချတာဒိဋ္ဌိဒီဒိဋ္ဌိကိုဘုရားဘာသာမှာကဘုသူဝန်းနေမှာလက်ခံထားလို့မတော်ပေဘူးတို့ဘုရားကိုယ်တော်မင်းကြီးဖွင့်ထုံးပေါ်လာတဲ့ဒိဋ္ဌိဖြုတ်ပြီးခြင်းတို့တနည်းအားဖြင့်ပုထုသင်အတွက်ဘုရားတွေပေါ်လာတာပုထုသင်တွေတမင်ရွယ်ပြီးကလာဖွင့်ခဲ့တာ
อริยะဖြစ်သွားရင်အဲဒါအောက်တန်းအရိယာအောက်တန်းကြာတော့အရိယာဖြစ်တဲ့သောတာပန်ဒီတော့ရင်ဖះစိတ်ချပါရဖះစိတ်ချပါဘူးသူတဘာမှကြောင်းကြောင်းမပြုတော့မှမလို့တော့ဘူးစဉ်းစားကြည့်တာဝိဒါကအကြောင်းပါကြီးခုနှစ်နှစ်ကသောတာပန်ဒီတာနော်သောတာပန်ဒီကဘာဖြစ်သွားလဲဒိဋ္ဌိပုဂ္ဂိုလ်ကဒိဋ္ဌိပြုတ်တဲ့ပုဂ္ဂိုလ်သောတာပန်ခေါ်တာကိုအဒိဋ္ဌိပြုတ်ကဖះကသူတဲ့စိတ်ချပါပြီ16နှစ်မှာအိမ်အောင်ကြတာပဲတားဆယ်ရောသမီးဆယ်ရောတင်မွေးတာပဲမိဘုံ400လောက်ဖြစ်သွားတာပဲမိဘုံ800လောက်ဖြစ်သွားတာပဲအဲ့တော့ကျဲကြလာဘွားစီတော့ဖျားသူ့ကိုဘာမှအပြင်းမပြောတော့ဘူး။ဘာကြောင့်သူမပင်နိုင်တဲ့ကိတ္တိတာကာမဂုဏ်သူခံစားတာဘာမှအပြင်းမကြည့်တော့ဘူး။အပယ်လေးပါးပဲကစိတ်အေးပြီးမှစိတ်ချတဲ့ကြသူကပြောတာ။ပုထုသင်တွေတော့ကအပယ်မျက်စောင်းတည်းနဲ့ပြောနေကြ။အဲ့တော့အပယ်လေးပါးပဲမှစိတ်သေးရသေးပဲနဲ့မိသည့်ပုဂ္ဂိုလ်ပျော်သင့်ပါတယ်လေ။တလူလိသဘောပေါက်တာပါ။ဒါမို့ပုထုသင်မှကအဲဘုန်းကြီးမညာမတာပြောရင်အပယ်ဝရကြီးလို့ပုထုသင်လို့ခေါ်တယ်အပေဝေယံပြီလို့ဘာလို့ပေါ်မလဲသူမင်းတို့ပါဗျာတို့ဘုရားကိုရမီတို့ဟောကြားဆုံးပါတရားအနမတက်ကသံတရာမှာဘဝခန္ဓာမျိုးစုံကျင်လေခဲ့ရတယ်ညမရှိဘူးတော့ဘဝမရှိဘူးလို့ဒါဘုရားလည်းဟောနေရတာပဲအဲ့တော့ကောင်းတဲ့ဘက်ကပြောကြပါသူဆိုတဲ့တတိတေကျော်လည်းဖြစ်ဘူးလားဘာဖြစ်သောပုထုသင်နေပါပဲအပေဝေယံပြီဒီပါပဲပရိသရိဧကတိလည်းဖြစ်ဘူးလားဘာဖြစ်သောပုထုသင်နေပါပဲအပေဝေယံပြီဒီပါပဲဒီကြောင့်တဲ့ဆက်ကြမီနဲ့ဖြစ်ဘူးလားဘာဖြစ်သောပုထုသင်ညပါပဲအပေဝေယံပြီပါပဲနာမည်တရားမည်ဗြဟ္မာမင်းနဲ့ဖြစ်ဘူးလားဗျာသို့သောကုထုသင်နေပါပဲအပေဝေယံမြည်နေပါပဲဒါကောင်းတဲ့ဘက်ကမကောင်းတဲ့ဘက်ကဆိုတော့အပေလေးပါအမြင်နေကအင်းကြီးကဆိုတော့အနေကြပြီးသားပုဂ္ဂိုလ်တွေအကုန်လုံးအပေလူတွက်တည်းအဲ့တော့နတ်ပြည်ဗြဟ္မာပြည်ကဆင်းလာတဲ့ပုဂ္ဂိုလ်အတော်ရှားလိမ့်မယ်နော်အပေလေးပါကအတက်ကြီးတက်လာတဲ့ပုဂ္ဂိုလ်တွေအဲ့တော့မိမိတို့ဘဝဘဝသံသရာနဲ့မြတ်အဲ့တော့ရှိဘူးရတဲ့ဒါနကုသိုလ်တွေထူထမ်းမှုတွေဒါနကုသိုလ်တွေထောက်တည်မှုတွေသီလကုသိုလ်တွေပွားများအားထုတ်သမထဘာဝနာကုသိုလ်တွေဒီကုသိုလ်အားတွေအရှိန်ယူပြီးရတာလားအတက်ကြီးတက်လာတဲ့ဘဝကောင်းကလေးဒီဘဝမျိုးကဒီတစ်ချိန်မဲဆင်းတဲ့ကြုံရဆိုတော့ကြုံကြည်ထားပါတွေ့သားလာတဲ့ကဗုဒ္ဓဘာသာဆိုတာကဒီပေါ်ပေါ်ရောရောမိမိရောနေရမယ့်မျိုးမှမဟုတ်တာကိုအဲ့တော့တန်တရာမှာတစ်ခါမှအပေလေးပါပြသိမြေကြရဘူးအဲ့တော့ဓမ္မမြမဒီမနဲ့ကင်းတဲ့တဝုံးမဘယ်လိုမှတင့်တယ်လဲဆိုတင့်တယ်ဘူးလေဆိုညာပါလေကိုယ်သိချင်းမှာတချုပ်ချုပ်စကားတွေပေါ်လာတာအဲ့ဒီစကားတွေခုတန်းတွင်တာဒိဋ္ဌိရဲ့လက်ချက်တွေတို့အမြင်နဲ့အင်္ဂိယတဘောကအပယ်လေးပါဟုတ်ပြီလားဒုသုကတိနာသုကတိဆိုတော့ကအလဲရောက်တယ်လို့တစ်ခေါက်တစ်ခါလာအလဲရောက်တယ်လို့အချိန်ကြတာကိုအဲ့တော့ဇာတယ်ဥပမာပေးထားတဲ့ညီးပေါ်ပန်းတဲ့ကြောက်ခဲကလေးတဲ့ဘယ်လောက်ကြာပြီလို့ဘယ်သူသိနိုင်မလဲပေါ့ကြံတော့ကြတယ်ပေါ့အဲ့ဒါတို့ခင်ဗျားအားကြီးတော့မြောက်တင်ကြီးလိုက်တာဘလောက်ကြာကြာမြောက်တက်သွားမလဲပေါ့တခဏလေးပေါ့ဟုတ်လားဘလောက်မှသာမပွက်တော့ဘူးဒါပေမဲ့သူလူသူကနေနာသူကနေရောက်လာတာကအဲ့ကြောက်ခဲလေးအရှိန်မြောက်တလောက်ပဲအဲ့အချိန်ကြတဲ့ဆိုပဲအပယ်လေးပါးမှာအမြင်ညာအင်္ဂါတော့အနေကြပြီးတာပုံကူလေဟုတ်လားဒါပေမဲ့ခဲတို့ဒါနသီလသမထဘာဝနာတွေအားပြုပြီးလာလူပြည်ကိုအတက်ကြီးတက်လာကြဒါသည်မနုဿတ္တဘာဝဒုံလဘာလေးရာနေကြပါပြီဘုရားဘာသာမြေစင်တွေလည်းဖြည်းဖြည်းဖြစ်နေရပါပြီ။တဖြည်းဖြည်းတည်းတရပိတရပေါ်လာလိမ့်မယ်နော်။ဘုရားဘာသာမြေစင်တွေလည်းဖြည်းဖြည်းဖြစ်နေရပါပြီ။ဖះဆုံးမှမกินတဲ့သာနာရွင့်နဲ့အကျုံကျုံချက်ကျုံချက်ကျလို့နေရပါပြီ။အဲ့တော့တဘောတခါတည်းနဲ့ကျုံတန်းဝင်တဲ့သစ္စာတန်းနဲ့အဆုံကြီးဆုံးတွေ့လို့နေရပါပြီ။ဒီဘောဒီတစ်ခိုက်ကလေးကဒီခိုက်ကလေးမှမှခင်ဗျားတို့တန်ကြရာမှာအပယ်လေးပါးနဲ့စည်ရင်မရှိနိုင်ကြပါပဲနဲ့ပုထုရှင်ဂတိတန်းလေးနဲ့ဘဝတကုန်ချုပ်သွားကြမယ်ဆိုရင်ဝိနိပါဠိကပဲသိမိရသေးဘူးနော်ဝိနိပါဠိကပဲဗယံဗရာကြားတယ်ဘေးတနည်းနဲ့ဂတိမမြဲတဲ့ဘေးဂတိမားပြီးအချိန်မေးတင်နိုင်တယ်ဟုတ်ပလားဒါပြန်သာနာရိကဗုဒ္ဓဘာသာတွေခင်ဗျသာနာရိကျူအောင်ကျုံတော်ဟုတ်ပလားအဲ့တော့တန်တရာမှာတစ်ခါမှဖြုတ်ရကောင်းမှမသိခဲ့တဲ့ဒိဋ္ဌိကိုဒီဒီကခင်ဗျတို့သူတို့ကောင်းညာတဲ့အပိပြတ်ဖြုတ်နိုင်ပြီးတော့ချူစားရလိမ့်မယ်အောင်မိထားပါသူတို့ဘောပေါက်ထားပါအဲ့ဒိဋ္ဌိပြုတ်ပြီဆိုရင်ခင်ဗျတို့ပြုတ်ချင်တာနဲ့ပြုတ်ဒီဒီပြုတ်ရင်နာမည်တွေကပြောင်းသွားပြီအဲသုလတော့ဓဗန်လေဟုတ်လားဒါပေမဲ့ပုထုသင်တို့နာမည်တွေကလုံးဝချိုးမကြတယ်နော်ပုထုသင်ဆိုရင်ခဲ့အန္တာတွေဘာလာတွေဥမ္မတကတွေဟုတ်အန္တာကအကန်းနေပဂရိမျက်တိကန္နာမဆိုဘူးနော်ဉာဏ်မျက်တိတွေကအလင်းမြလို့ဉာဏ်ကန္နာကိုအဲအန္တာလို့ခေါ်တယ်ဟုတ်လားဒါပေမဲ့မျက်ကန်းတစ်စီမကြောက်တဲ့လောကတရားကမျက်ကန်းတစ်စီမကြောက်တဲ့တစ်စီသူဝါမစားနိုင်ဘူးညံကိုင်းရင်အပယ်မကြောက်ဘူးညံကိုင်းရင်အပယ်မကြောက်ဘူးဟုတ်ပြီလားကိုလုံးလာအပယ်ရောက်ကြောင်းလေတော့ကိုကိုတကယ်လည်းအလုပ်လုပ်လို့ညချင်းနေရင်ကိုယုံနေကြတော့မှာပေါ့အဲ့တော့ပါရဏတ္တသာနာရင်းကဗုဒ္ဓဘာသာမှာက
ကိုရိုးနေတဲ့အလုပ်ကြီးတော့ရှောင်ချရမှာဟုတ်ဟုတ်လားကိုကိုမိုက်လုံးကြည့်ပြီးတော့ကလာအပယ်လေးပါရောက်ဖို့တော့ဘယ်သူစူးစမ်းသင့်တယ်လဲပေါ့ဘုရားကတော့မင်းကြီးရောက်ပွင့်ထုံးပေါ်လာတာဒီပုထုဇဉ်တွေအတွက်တနည်းဖြင့်ဒိဋ္ဌိဖြုတ်ပြီးနေတော့လို့ဒီလိုဆိုဘွားပေါက်တော့ပါနောက်ကဒိဋ္ဌိဖြုတ်ပြီးနေသီးရတယ်ခန္ဓာပဋိစ္စသုံးပါးတည်းကနားလည်တယ်ဒီမှာလို့ချာမကြီးခန္ဓာပဋိစ္စသုံးပါးတည်းကနားလည်တယ်ဒီမှာလို့ချာမကြီးဟုတ်လားဒါပေမဲ့တို့15ရက်တည်းကဘုန်းကြီးကဘာသင်ပြပေးမှာကျင်းလဲခန္ဓာပဋိစ္စသုံးပါးစာပဋိစ္စသုံးပါးမဆိုလိုဘူးနော်စာပဋိစ္စသုံးပါးကတော့ဘုန်းကြီးရံပြရောမရဘူးရမဟာကံတော်မှာဟိုเจ้าနယ်ဆရာတော်တစ်ပါးနဲ့စကားပြောတော့ဒါပေမဲ့တို့မဟုတ်ဘူးပါနေကြကားလို့ပဋိစ္စသုံးပါးတည်းကတည်းကနားလည်ပြီးမှဝိပဿနာအားထုတ်လို့ဖြစ်တယ်ဆိုတော့အဲဒီဟာကံနဲ့လည်းပြောခံတာကိုပဋိစ္စသုံးပါးများခဲလို့လို့ဒါပေမဲ့တို့ကြောင့်ဖုဒ္ဓလိုလေးတည်းကသိတယ်တဲ့ဝိဇ္ဇာပိဇ္ဇာသင်္ခါရတော့ဖုဒ္ဓလူတွေမဟုတ်ဘူးပါဘူးလို့ကျက်တူရဲ့သာလိကနှုတ်လိုက်ချတာလည်းရမှာပါပဲလို့တပည့်တို့ပြောတယ်ခန္ဓာပဋိစ္စသမုပ္ပါလို့ဟုတ်ပြီလားခန္ဓာပဋိစ္စသမုပ္ပါခင်ဗျားတို့မသိပါပဲနဲ့ဒိဋ္ဌိကဖြုတ်လို့မရဘူးတပည့်ဒိဋ္ဌိမဖြုတ်ဘူးနဲ့အပယ်၄ပါးပဲစိတ်ကြီးရဘူးဟုတ်ပြီလားတပည့်အပယ်၄ပါးပဲစိတ်စိတ်ကြီးကြစိတ်ကြီးလေးနေခြင်းကြပါဘူးကဘာမှဖြစ်မနေဖြုတ်ရမယ်ဒိဋ္ဌိဖြုတ်ခြင်းဘာနာလဲရမယ်ဒီဘုရားဇနာကြတဲ့ဆံခမဲတို့ခန္ဓာဒိဋ္ဌိတို့မှသုံးသိညွန်ပြသုံးပါလေခါတို့ဒိဋ္ဌိကမပြောပါမလားပြောပါမလားအပိနဲ့တော့တေချာပေါက်ဖြစ်သွားသေးမယ်နော်အဲ့တော့အပိနဲ့ပြုတ်ပြီးပြည်သေးဒိဋ္ဌိပြုတ်ရင်ခမဲတို့ဆိုင်းဘုတ်ကကြောင်းသွားပြီစောစက်ပုထုရှင်တွေအန္တာတွေဘာလာတွေဥမတကာတွေတခုမှကောင်းမပါဘူးနော်အဲ့တော့ဒီဘောဒီတခဏမှခြေတာဆိုတော့မိရင်ဘာမိခင်ဖခင်တွေကကိုကိုတွေမမောင်တွေမမတွေနာမည်လှလာတယ်ဘယ်လိုပဲရွေးပြီးသေးကလားအဲခလည်းတို့ပြထားညာအဲ့ဒါတဘွားကနာမည်တခဏနာမည်အာခန္ဓုနာမည်တန်တရာနည်းနဲ့တွင်ကျေးလာတဲ့နာမည်ကအန္တရွေဘာလာရွေဥမတကရွေတကြမင်းပြုညာကအန္တာကြီးပဲဘာလာကြီးပဲဥမတကကြီးပဲအန္တကအကန့်ဘာလာကလူမိုက်ကြီးဟုတ်လားဥမတကအယူရိပုထုဇဉ်တော်ဥမတကောတိကျပဲဟုတ်လားအယူဘဝယူခဏသာရမနေကြပါနဲ့အိုးသာရဏေကြောင့်အကျုံတော့သာရဏေမှာပါတည်တံခရရနေတဲ့ဒိဋ္ဌိကိုမပြုတ်အဲ့တော့မပြုတ်မနေရတည်တော့ကျိုးစားပြီးတော့ဖြုတ်ပေးကြပါဘို့ဒုလူသူဝတ်ပေါက်ထားပါဟုတ်ဗလားဒါဖြင့်ဒိဋ္ဌိဖြုတ်ပြီးတော့ခန္ဓာပိဿောပါတဲ့နားလေလိုက်တာတဲ့တပြက်တိမှုနေတော့ဒိဋ္ဌိကပြုတ်ပြီးသားပဲဖြုတ်ပြီးသားပဲဟုတ်ဒိဋ္ဌိပြုတ်သွားရင်တိမှုနဲ့ပြုတ်ပြီးပြည်စီခိုင်းမြုပ်ကကြောင်းသွားပြီနော်စောစောကခင်ဗျားတို့ဒိဋ္ဌိမပြုတ်ခင်တော့ကအန္တာတွေဘာလာတွေဥမတကတွေခန္ဓာပိဿောပါပုံရရှင်းပြလို့တဘောပေါက်သွားပြီတော့ရင်ခမအတိနဲ့ဒိဋ္ဌိကပြုတ်သွားပြီဒိဋ္ဌိပြုတ်ရင်ဆိုင်းဘုတ်ကချင်းချင်းပြောင်းသွားတယ်သုလသောဒါပန်ဘာဘောဒါပန်လဲသုလသောဒါပန်ပါဗျာအဲသုလကအငယ်သာသောဒါပန်ကအပေမလားတဲ့ဟုတ်ဘူးအငယ်သာအပေမလားတဲ့ဟုတ်ဘူးဒီညာလေးမပြောင်းမပြောင်းတိသိစောင့်ရှောက်ထားနေကြပါမူပါတဘောကနဘောအပေလေးပါပဲသိရစေရတဲ့ညာသုလသောဒါပန်တန်တရာမှာတစ်ခါမှမရဘူးတဲ့ညာဒုညာနဲ့ကလေးနော်ဒါတန်တရာကြုံမှာရနိုင်တဲ့ခွင့်ရလို့အောင်မိတာပါဟုတ်လားအဲ့တော့ခင်ဗျားတို့ဘွားမှုနဲ့ဝိပဿနာမဲ့ခင်ငါးပါးနဲ့ကိုယ်ရင်ကျူးသားရင်ဟုတ်လားဘွားမှုနဲ့ဒိဋ္ဌိပြုံရင်အရှင်းကပြတ်သွားပြီမိတိမာသောဒါပံကဘာများစွာကဘာဘဝများစွာကဘာများစွာအပင်မလားစေတဲ့ညံဒါတော့ကိုယ်ရင်ကျူးသားမယ်ကိုယ်ပဲရအောင်ကိုယ်ရင်ကျူးသားမယ်ညံဟုတ်လားအဲ့ညံရင်ကျက်သွားရင်မဟာသောဒါပံဆိုတာအပယ်လေးပါးနဲ့သေကန်းရှင်ကပြတ်ပြန်ဩအဲ့ဒီအပယ်လေးပါးနဲ့သေကန်းရှင်ကပြတ်တဲ့ပုံပေါ်တွေကိုပထမတန်းပထမဆုံးသောတပန်အရိယလို့ခေါ်သည်မနေတာဘုရေတာမှာပထမဆုံးအရိယစကံတက်လာနေတဲ့ပုဂ္ဂိုလ်မဟာသောတပန်ဟုတ်လားစုံလန်းကလွန်ရောက်သွားပါပြီဆံလန်းကိုဆံတက်သွားပါပြီအပယ်လေးပါးပဲလုံးဝစည်းသွားပြီဝိဒါကနာတပိန်တို့အဲ့ဒီအပယ်လေးပါးပဲလုံးဝစည်းရတဲ့မဟာသောတပန်စကံတက်လာနေကြလို့ဘုရားကသိချသွားတာဟုတ်လားအပယ်လေးပါးပဲစည်းအိပ်ပြီးတော့မှသိချလိုက်ကြကြော်တာပုထုဇဉ်တွေကြော်တာကဘုရားကိုလည်းသိမချတာပုထုဇဉ်တွေကိုသိမချတာဘုသူတွေကိုသိမ့်မကြတာလေခင်ဗျားတို့ကအရိယာတွေလားဘုသူတွေတည်းလားဘုသူတွေပါဗျာဖခင်စိတ်ချတဲ့အမျိုးသားတွေလားဖခင်စိတ်မချသေးတဲ့အမျိုးသားတွေရလားဒါပြန်ဘုရားကိုယ်တော်မြတ်ကြီးစိတ်မချတာဘုသူတွေတည်းဟုတ်ပါလားဒါပြန်ဘုသူတွေကတိကလုံမြောက်အောင်ဆိုရင်ဘာပြုတ်အောင်ပြုတ်နေပါမှာဘုသူတွေပါဗျာဒီဒီပြုတ်ရတဲ့ခန္ဓာပတိသောဘာတွေကနားလေပါမှာဒါဘုရားကိုယ်တော်မြတ်ကြီးအဟောကျင့်ဆုံးတရားကိုပြောပါစေပဋိသတ်သောပတ်တရားပဲသူလိုအောင်မိထားပါဟုတ်ကလားဒါကအနည်းနည်းဆုံးတရားအခက်အခဲဆုံးတရားအသိမှုဆုံးတရား
။ဟောပရိသတ်မတရားနားလေတပည့်စောဆိုတဲ့သူလာသောတပညာကတေချာပေါ့ရကြမှာ။ဘုန်းကြီးကပိုင်နိုင်ချင်းမြန်မှာမပူနဲ့။ဟုတ်လားခင်ဗျားတို့ကဒါလေးတော့လည်းရောင်ရဲမနေပါပဲနဲ့အစင်သားဆိုတော့ကမိမိသားလေးနှိပ်သွားမှကောက်ပါလား။နှိပ်ရနေမြင့်သွားမှအင်းတယ်ပါလား။သူလာတော့တပါအစင်းကတော့ဒါဆရာသမားကရှင်းပြလို့ရမယ်ညာဟုတ်ကိုရေရခမဲမိတိမတော်တော်မှာတစင်းတက်အောင်ကျူးစာရလိမ့်မည်ဟုတ်လားဒီညာလေးချင်းကျက်သွားရင်မဟာတော်တော်မှာစကံကခမဲတို့ပူဇော်လို့ပါဘူးဓမ္မကတာဝန်ယူတော့ကျွတ်ဆောင်သွားပါလိမ့်မယ်ဟုတ်လားအဲ့ဒီခြေနေရောက်သိချင်းလို့ဘုရားကိုယ်တော်မြတ်ကြီးတာနာတော်မွေထားကြတာတာနာတော်ဆိုတော့ဘုရားအဆုံးမတာနာတော်လို့ခေါ်တယ်ဟုတ်လားဘုရားအဆုံးမတို့ပြည်သည်အကျိုးရှိမှမြင်တော်မမူရင်အမွေထားရုံမှမရှိဘူးနော်အဲ့တော့သူမရှိတဲ့တော့မှာဟုတ်လားဆီအောင်တဲ့တကအစုံလိုက်တကလည်းသူ့ဆုံးမတွေနာကြမှတ်သားပြီးကကျူးစမ်းမျိုးအထုကြမယ်တပည့်သားမိတွေညောင်များစွာကျွန့်ကြံရတာကိုမြင်တော်မူသွားလို့ကလည်းတမင်အစုံမတွေအမွေထားကြတာကိုတာနာလို့ခေါ်သည်တပည့်ဘုဂုတရားနဲ့တွေ့ကြုံဆုံးကြတဲ့ယောဂီတွေသူတော်ကောင်းတွေတနည်းဖြင့်ခန္ဓာပဋိစ္စသမ္ပါဒနာကြဝင်ရတဲ့သူတော်ကောင်းတွေယောဂီတွေဟုတ်လားတနည်းသစ္စာတဲ့တဝိုင်းနာကြဝင်ရကြမယ်သူတော်ကောင်းတွေယောဂီတွေဟုတ်လားဒါပေမဲ့ဖခင်ကိုတော်မြတ်ကြီးရဲ့ကျွတ်တန်းဝင်ခွင့်မြင်ခွင့်နဲ့မှအကုန်လုံးစည်ရင်ဝင်ပြီးသားပုဂ္ဂိုလ်ကြီးတယ်ပဲဘယ်လိုအားတက်တာဘုရားမြောက်ပြောနာမဟုတ်အမှန်တိုင်းတော်တာဖခင်ဆုံးမဆိုတော့ကအကျိုးမဲ့ချီကြီးထားကြရုံသာမရှိဘူးလေဟုတ်လားသူကိုယ်တိုင်ကကျွတ်သနာပါတော့ဒါပင်သောကြီးရဲ့သာသူ့ဘာအရာဆိုသူကိုယ်တိုင်ကကျွတ်သနာသွားတာဘယ်တော့ပဲပါပါလားကိုသူ့တို့ဖခင်တည်းသူတည်းသူလက်ထက်မှာတောင်ကြီးအောင်ကျွတ်တန်းဝင်ကျွတ်သနာမဝင်ရရွေးတဲ့အရေးအတွက်ကလည်း24သင်္ချေကုရီက6တဲ့ဘုန်းကြီးတသိမ့်တယ်အဲ့တော့အရေးအတွက်ပြည်မြောင်ကျွတ်တန်းကျွတ်သနာနိုင်မှာမှာဘုရားတဆူရတောင်ကြီးသည်သို့သောသက်တော်အတူဆုံးဘုရားကတော့အဲ့တော့တရားရမှာပွင့်ရတဲ့ဘုရားကိုတရားရမှာကသက်တော်အတူဆုံးနဲ့မှာပွင့်ရတဲ့ဘုရားနောက်တော့ကဘုရားတို့ဓမ္မရာအလိုက်တက်တန်းပြည်အောင်လည်းဘယ်တော့မှနေထုံးမှာမကြီးအသက်တည်းငါးဘုံလေးဘုံမှာနေထုံးကရှိတဲ့အတိုင်းတက်တော်ရှိတဲ့တဲ့တော့ရှိသေးတယ်တရားဖြစ်ရကားလက်45နှစ်ဝါတော်45နှစ်အဲတက်တော့လက်ရှိသေးလက်ပြေပြိဋိမာပြုတော်မူတာကိုအဲ့တော့သူ့လက်ထက်သူ့ခါမှာသူ့နဲ့တပါးဒီနိဗ္ဗာန်ကိုကယ်တင်သွားတယ်နာက24သိန်းကြီးကုဋေ60ဘုရားသေးအရေးအတွက်ပြိမိမှောင်သွားချာဘူးအဲ့တော့သူ့မရှိတဲ့နောက်မှာဆရာတကအစုံလိုက်တစ္ဆာတရားတွေနာကြပြီကတော့ဟောကြားနာကြပြီကတော့ကျွတ်တန်းဝင်အောင်ကြိုးစားကြမယ်တပည့်တန်းမိတွေညောင်များစွာကျွံ့ညံရတာမြင်တော်မူသွားလို့ဒါလည်းတနာအမှုထားခဲ့ပြီဒါပဲအဲ့ဒီနုံနဲ့စဉ်းစားဆင်ခြင်ကြည့်လိုက်ရင်ခင်ဗျားတို့ကျုပ်တို့တတွေသည်ကြီးရွယ်ဘောဟုဆရာတို့ပြတပည့်သားမိမှန်သနာတို့သည်ဟုတ်လားဘုရားကိုယ်တော်မြတ်ရဲ့ကျွတ်တန်းဝင်ခွင့်မြင်ခွင့်နဲ့မှာအကုန်လုံးစဉ်ရင်ဝင်မိတာပုံကိုယ်ကြီးတယ်ပဲဒီလိုယုံကြည်ထားပါဒါဖြင့်ပဋိသင်္ခါတရားနားလည်ရင်ဘာပြုတ်သွားမလဲပြီးပြီးပြုတ်သွားရင်ညာအောင်မှာခန္ဓာရောက်မလာဘူးလားအဲ့ဒီခန္ဓာဒီခုပါမရှိပွားရမယ်ခန္ဓာယုံနာခန္ဓာမှာလွဲ၍ဝိပဿနာရှုပွားတဲ့တခြားမရှိဟုတ်ပါလားယုံနာခန္ဓာမှာလွဲ၍ဝိပဿနာရှုပွားတဲ့အာယုံရောတခြားမရှိအဲ့လိုရှုရမှာကတော့ခန္ဓာဟုတ်ပါလားခန္ဓာရှုလို့ခန္ဓာမတွေ့ရဘူးခန္ဓာရဲ့အဖြစ်အပျက်မြောင်ရှုရမှာခန္ဓာကိုရှုလို့ခန္ဓာတွေ့အောင်ရှုရမလားခန္ဓာရဲ့အဖြစ်အပျက်မြောင်ရှုရမှာလားဒါပြန်ခဲ့ရှုရမှာကတော့ခန္ဓာတွေ့ရမှာကတော့ဖြစ်ဖြစ်ရှုရမှာကတွေ့ရမှာကဒါပြန်ခဲတော့ခန္ဓာရှိလို့ခန္ဓာတွေ့ညာအောင်တန်းကြနေသေးတယ်ဟုတ်လားခန္ဓာရှိလို့ခန္ဓာရဲ့ဖြစ်တဲ့လက္ခဏာမြင်အောင်ရှုနိုင်ရင်ခန္ဓာကွယ်နိုင်သေးလားအဖြစ်ပြတွေ့ရင်ဟုတ်လားဒါဖြစ်ပြကိုဒုက္ခသစ္စာလို့ခေါ်သည်ဟုတ်လားဘာဖြစ်လို့ဖြစ်ပြကိုဒုက္ခသစ္စာခေါ်ရတဲ့ဆိုရင်တဲ့လက္ခဏာသုံးပါးနဲ့ပြည်လုံးနေလို့ဖြစ်ပြနေတာဒီမမြဲတဲ့သဘောရှိလို့အနိစ္စဖြစ်ချင်းစရဲ့ပြက်ချင်းစရဲ့နှိမ့်စက်တဲ့သဘောရှိလို့ဒုက္ခမဖြစ်ပါလို့တောက်လို့မရမဖြစ်ပါလို့တောက်မှလို့မရအစိုးမရတဲ့သဘောကျအနာတ္တအနေစာဒုက္ခအနာတ္တလက်ခဏဲသုံးပါးနဲ့ပြည့်စုံလို့ဖြစ်ပြကိုဒုက္ခသစ္စာလို့ခေါ်သည်ဒီလိုအောင်မိထားပါဟုတ်လားဒါပြန်ဖြစ်ပြမြောင်ကျရထဗုဒ္ဓညာဖြစ်ပြကိုမောဟောင်ကျနိဗ္ဗိဒညာအဲ့ဖြစ်ပြတွေခုံးသွားအောင်ကျအဲလောကုတ္တရာမေညာသောတပတ္တိမေညာပုံညာပဉ္စဝကညာဟုတ်လားအဲ့တော့အာယုံဘက်ကမဖြစ်မပြတဲ့နိဗ္ဗာန်အာရမဏိကကအာရမဏိကဘက်ကသောတပတိမဉ္ဇဉ်ဟုတ်ကလားဒီနည်းနဲ့ပြီးသွားလို့အောင်မိတာရှင်းပါရှင်းကြလားရှင်းပါပြီအခုတော့ခင်ဗျားတို့ဒီတော့ဒီရောသစ္စာမမြောင်ဘသူကခွဲတာဒုက္ခသစ္စာကခွဲတာဒီဒုက္ခသစ္စာမမြောင်ဘသူကခွဲတာခန္ဓာခွဲတယ်ခန္ဓာမမြောင်ဘသူကခွဲတာ
ဲ့အရေးတွေကအရေးကြီးဆုံးဒိဋ္ဌိဖြောဖို့အရေးကြီးတယ်ခန္ဓာပရိသေသမတရားဒါလည်းပြင်ပြလိုက်ကြအောင်လို့သဘောပေါက်ကြပြီနော်ကြာလီသဘောပါလိကြာလီသဘောပါလိပါပွားမှာနော်မပြင်းမိတာအရယူမဲလို့ခင်ဗျားတို့သိပိုင်ကြထားပါဘုန်းကြီးတို့ဆရာတော်ကြီးတို့ရှင်ဆရာတော်ဘုရားကြီးတို့ဘုန်းကြီးတို့တွေ့သားမိလို့ဟောတဲ့ကြာသုံးပါတဲ့တရားကမဓုပိဋိကဒေသနာလို့ဟောတယ်မဓုပိဋိကတည်းဆိုတာပြားလဘုနဲ့တူတဲ့တရားတွေနော်ပြားလဘုဆိုတာကပြည့်စရာမပေါ့စားတရားကြီးတယ်ပဲဟုတ်ပါလားအဲ့ဒီဥပမာကဲလို့ပဲဒီသစ္စာတရားပဋိသုမာတရားဆိုတော့ကတရားတစ်လုံးတစ်လုံးကြီးဟုတ်တယ်မှန်တယ်အကျိုးရှိတယ်တရားတစ်လုံးတစ်လုံးကြီးဟုတ်တယ်မှန်တယ်အကျိုးရှိတယ်ဒီအင်္ဂါသုံးချက်နဲ့ပြည့်စုံမိသားကြီးတယ်ပဲအဲ့တော့မိမိတို့တဲ့မိမိတို့တော့ဘုံကကြီးမာတာတော့လောကမှာမရှိတော့ဘူးလို့ခင်ဗျားသဘောပေါက်ထားပါဟုတ်လားဒါပေမဲ့ဘုံကအကြီးမားဆုံးဖြစ်တော်မူတဲ့ဘုရားကိုယ်တော်ကြီးအဆုံးမတော်ဆိုတာဒီဘုံရှိကံကြီးဘုံရှင်ကံရှင်များတို့အထိုက်တန်းနေဆိုပဲဟုတ်လားဒါပေမဲ့ဒီလိုတရားပေါ်မြတ်မလာမရောက်နိုင်တဲ့နာမနာမကြတဲ့ပုဂ္ဂိုလ်တွေဘယ်လိုထင်မလဲဘယ်လိုအဲ့တော့ကောက်ချက်ချမလဲဘုံမဲ့ကံမဲ့ဘုံဝဲကံမဲ့ပုဂ္ဂိုလ်တွေဒီတရားပေါ်မြတ်တမင်ရွေးချယ်ပြီးရောက်လာတဲ့ပုဂ္ဂိုလ်တွေဆိုတော့ဘုံရှိကံကြီးဘုံရှင်ကံရှင်ပုဂ္ဂိုလ်တွေဟုတ်လားနှဝင်ချူတဲ့တစ်လုံးမှပါမှာမဟုတ်ဘူးနော်အဲ့တော့ခန္ဓာအပြည့်ပြတဲ့တရားကိုသိစားတယ်လို့အောင်မိတာပါခန္ဓာအပြည့်ပြတဲ့တရားကိုသိစားခန္ဓာပေါ်လွင်ဟောတဲ့တရားဒိဋ္ဌိပြုတ်တရားလို့အောင်မိတာပါမုတ်ကုတ်တရားကမုတ်ရဲ့ဘူးဆိုတာကရှိသေးတယ်မုတ်ကုတ်ရဲ့အနှစ်သာရဆိုတာရှိသေးတယ်ဒီလိုလေးသဘောပေါက်တာပါမုတ်ကုတ်ရဲ့ဘူးကတော့ခွက်သီးဥပြာလေးနဲ့သဝိုင်းစေတနာတော်ကြီးကဒါမုတ်ကုတ်ရဲ့ဘူးပေါ့ဟုတ်ဘူးလားအဲ့တော့မုတ်ကုတ်တရားဟောကြားဆုံးမှမယ်ဓမ္မဂရိကဒိုင်းတို့သည်ခွက်သီးဥပြာလေးတွေပြပြလဲတရားကိုမြင်အောင်ခင်အောင်အဲရှင်းပြရသည်ခန္ဓာပရိသတ်သမခန္ဓာဖြစ်သည်ကိုရှင်းပြပြောလဲသဘောပေါက်အောင်ဆုံးမတာသည်အဲ့ဒါမဟုတ်ရဲ့ဘူးမဟုတ်ရဲ့နှစ်သာရဒိဋ္ဌိပြုံးတဲ့သစ္စာတရားမဟုတ်ရဲ့နှစ်သာရဟုတ်ပြီလေဘုဟုဓမ္မကရိယာမှန်များတို့သည်အပယ်ရည်သောမြေမေတ္တာဗုဒ္ဓအပယ်မျိုးစဲ့ဒိဋ္ဌိကိုလဲပိုင်မယ်နေနဲ့ဖြုတ်ပြလာသည်ဟုတ်လားအပယ်ဒီပါးပြီးမှစေရပါစေဒိဋ္ဌိကိုလဲပိုင်မယ်နေနဲ့ဖြုတ်ပြလာသည်ဦးနာတိတို့ကနေပေါ်တော့ကအရောက်တလနိုင်ပါစေခြင်းကလည်းတစ္ဆာတယောက်လို့ပြီးပြီးပြင်းပြင်းဟောကြားဆုံးမရတာဒါသည်ဟုတ်လားတပည့်အပေဒီပါနဲ့ဒေကန်ရှင်ကပြတ်ဖို့အရေးဒိဋ္ဌိပြုတ်ပါမှာဦးနာတိတို့ကနေပေါ်တော့ကအရောက်တလနိုင်မှုကြောင့်တစ္ဆာတရားသဘောပေါက်ပါမှာနှစ်မျိုးဟောရလိမ့်မယ်လို့အောက်မိတာပါအဲ့ဒါဘုဟုရဲ့ဒိဋ္ဌိပြုတ်တဲ့တစ္ဆာတရားကဘုဟုရဲ့နှစ်သာရရှင်းကြပြီနော်ဖြစ်ပြောကြအောင်လို့နော်ခန္ဓာဖြစ်ခြင်းပဋိသောဘာသာခန္ဓာဖြစ်နေမှာပဲ။ဘုန်းကြီးကဟိုအင်္ဂါ7ပါးတရားကိုဒီတစ်လုံးကြီးရှင်းပြနိုင်မှာမဟုတ်တော့ဘူး။ရက်က35ရက်တည်းရဲ့ခင်ဗျားတို့ညာလာပြီးမအောင်မင်းလေ။ဘုန်းကအတော်ချိန်တွေ့ပြီးကြလား။ချိန်ကပ်ပြီးကြလားမှာအံလုံကြပြအောင်ပြည်စုံရှင်းပြမှာကို။အဲ့တော့ပြည်စုံသိရင်တော့ဘုန်းကြီးတဲ့ညာတပညာလေးနဲ့မှပညာပြုကြ။အဲ့ဒီမှာသက္ကံတဘောသာအပြည်စုံရေးထားတယ်။ဒီမှာအဲ့လောက်ကြီးအပြည်စုံမဟောနိုင်ဘူး။ဟုတ်လား။ဒါပေမဲ့ခန္ဓာဖြစ်ခြင်းကိုပဋိသောဘာလို့ခေါ်သည်။ခန္ဓာဖြစ်ခြင်းကိုခန္ဓာဖြစ်တဲ့ဒီဝိုင်းကြီးပဲနှခန္ဓာဖြစ်တဲ့ဒီဝိုင်းကြီးပဲဓမ္မခန္ဓာတို့ဖြစ်တဲ့အဝိုင်းကြီးပဲအပေလေးပုံတို့ခန္ဓာဖြစ်တဲ့အဝိုင်းကြီးပဲ၃၀ပုံတို့တဲ့သက်ကြီးခန္ဓာမှန်တဲ့ဖြစ်တဲ့ဟာဒီပဋိစ္စသမ္ပတ်ဒေသနာတော်ကြီးပဲဒါပေမဲ့ပဋိစ္စသမ္ပတ်ဆိုတော့ခမဲအဝိဒ္ဓပြည့်တဲ့သင်္ခါရလို့အောက်မိတ်နေကြနဲ့ဟုတ်လားခန္ဓာဖြစ်ခြင်းကိုပဋိစ္စသမ္ပတ်လို့ခေါ်သည်ခန္ဓာဖြစ်ခြင်းကိုပဋိစ္စသမ္ပတ်လို့ခေါ်သည်နာမခန္ဓာရဲ့နာမည်ခွဲကိုပဋိစ္စသမ္ပတ်လို့ခေါ်သည်ဟုတ်လားဒါပေမဲ့ပဋိသောဘာကရခန္ဓာပဲလို့အောက်မိထားလိုက်ပါခမဲတို့တို့ဘသူနဲ့တူနေခန္ဓာတဲ့တူနေတွေ့တူနေတဲ့ခန္ဓာတရားလားပဋိသသုံးပါခန္ဓာတွေလားပဋိသသုံးပါခန္ဓာတွေပါဗျာဒါလောက်သိရင်အပဲပြောင်းတော့ဦးတော့ဒါသာဂရဏိယတံဖို့ကြီးမဘုံတွေဟုတ်လားအဲ့တော့ဘုရားမဖို့ရသာနာပါဆိုရင်ပဋိသသုံးပါတရားသေးပဲခေါင်းသီးတို့များကြာနိုင်ကြမရှိခုတော့ခမဲတို့ပဋိသောဘာကရခန္ဓာပါပဲလားခန္ဓာရဲ့ဖြစ်နေပါပဲလားသိကွင်ကြပြီနော်ဟုတ်လားကြာလေရုံလုံးပေါ်လေပေါ်လာတော့မှာနော်နောက်တစ်ခါကြိုတင်ပြီးသလားဘုန်းကြီးရဲ့အချိုးကြီးသူလေးပြောထားခြင်းလေးတဲ့ပဋိသောမတရားနားလေအချိုးကြီးသူကိုမျိုးဆိုတာဘုရားကိုယ်တော်မြတ်ကြီးတခန်းတနာဟောတာရှိသေးတယ်နော်အဲ့ဒီကကြမ်းနေရည်ထားပါတော့ဟုတ်လားအဲ့နှစ်ချက်လောက်ပါခမဲတို့တွေပိတ်အားကိုကြီးလေးရှိပုံလေးနားထောင်ကြည့်လားဟုတ်လားအဲ့တော့ကိုမျိုးတဲ့ကနံပါတ်သို့ရင်ကအာထရလိုက်မှတတ်မှာ ETV ခန္ဓာပဋိသောမတရားနားလေချိန်မှစ၍နိဗ္ဗာန်ရောက်သည်တရားဘာသာမှားပြီဘယ်တော့မှမသိတော့ဘူးအဲ့ဒါလေအာဟုဖို့တော့ကောင်းမယ်နော်အမားတွေကအမားတွေကဘာသာမှားပြီသိနေတော့သိနေလားမရှိပဲဘူးကြက်ကြက်ဘာသာမှားလေကြက်ကြက်အပေတွေနဲ့လေးလေးကြက်ကြက်ဘာသာမှားလေကြက်ကြက်အပေတွေနဲ့လေးလေးကြောင်သက်ရှည်လေးဘာမှအားကြရမရှိဘူးကြောင်သက်ရှည်လေးကြောင်များအသက်ရှည်တော့
အာဟုဆိုရင်ရှုပ်မိပြီးသားဖြစ်နေပြီလားကုသိုလ်ဖြစ်ဆိုအာယုမမကုသိုလ်ဖြစ်တာဟုအာယုမယုကိုယ်ဝယ်နေတော့ကြကြကိုယ်ဝယ်လေးလေးကြကြအပဲရွနေလေးလေးတော့ကြောင်းတဲ့ခြေလေးလို့ဘုံညာအဲရှင်းပြတာအောင်မိတာဟုတ်ပါလားတပည့်ပြောကြလို့နော်ခန္ဓာပြည့်စုံဆိုတော့တန္တရာဘေကသာအဲလူတိပြီးတော့ဒီကတော့ခမည်းတော်ဘသူနဲ့လူကအတူနေအဲ့တော့အတူနေကြတဲ့ပိသပုဂ္ဂိုလ်တွေပဲအဝိဇ္ဇာဆိုတာကသစ္စာမသိတာဝိဇ္ဇာလို့ခေါ်သည်သစ္စာမသိတာကိုဝိဇ္ဇာလို့ခေါ်ပါတယ်။အဲ့သစ္စာကလည်းဘယ်နှပါးရှိ?ဝိဇ္ဇာ။ဟုတ်လား။အဲ့တော့သံဃာလေးတဲ့သံဃာဆိုတာကဟုတ်လား။အထုကရတာကသမုဒိယအထုကကြတာကဝိဇ္ဇာ။အဲ့အကျိုးပေးနေရတာကဝိဇ္ဇာ။ပြန်ဖို့ပွားနေရတာကဝိဇ္ဇာ။ကျိုးပေးရအောင်ပါကတမှုရဲနဲ့ဒုက္ခအစမြတ်လက်ပတ်နာဝတန္တရာလို့ခေါ်သည်တမှုရဲနဲ့ဒုက္ခအစမြတ်လက်ပတ်နေတာကိုဘုရားမဟုတ်ရင်အသုတ္တဇံတပါတွင်ကျဲနေသည်ဘုရားပွင့်တဲ့တန်ဖို့သည်ဟုတ်လားအသုတ္တဇံတပါပယ်ရ၍ဟုတ်လားနိရောဓသစ္စာနဲ့ပြန်ပေါင်းပြီးသိခြင်းလို့မေဃသစ္စာနဲ့ပွားများအထုသိခြင်းလို့ဟုတ်ကဲ့လားတပည့်ဘုရားမဟုတ်ရင်အသုတ္တဇံတပါနဲ့တွင်ကျဲတန်တရာဇလောမြောက်ရင်နဲ့မျောတယ်သည်ဖျားပွန်းလာတာဒီအသုတ္တဇံတပါပယ်ကြရဲ့အကောင့်တ္တဇံတပါပယ်သိမ့်ပိုက်နေခြင်းလို့အကောင့်နဲ့ဆိုလဲပယ်ခြင်းလို့ဘုရားတွေပွန်းလာတော့အောင်မိတာပါဟုတ်ပလားတန်တရာနဲ့များသစ္စာသိတဲ့ညာတခါမှမရဘူးခဲ့ကြတဲ့ပုဂ္ဂိုလ်တွေကိုတန်တရာခီးတယ်လို့ခေါ်သည်ဒီသစ္စာမသိသေးတဲ့ကာလပါလို့ဘုရားကိုယ်တော်မြတ်ကြီးလဲငါလည်းသစ္စာမသိတဲ့ခါကာလတော့မင်းတို့လို့တန်တရာရှည်ခဲ့တာပဲလေတန်တရာရှည်တော့ခမတော်ခန္ဓာတွေအဆက်မပြတ်တော့တန်တရာလို့ခေါ်သည်ခန္ဓာတွေဆက်မပြတ်တာကိုခန္ဓာရည်သမီးတို့ခန္ဓာထဲမှာခင်ဗျားတို့ကိုနာသတိမရှိသေးဘူးလားရှိပါရဲ့ဗျာအဲအဲ့ဒါကိုကြီးတော့ရင်ဆရာတော်ပြေကြကိုလိုမဆုံးတာတန္တရာနာလိုမဆုံးတာတန္တရာသေလိုမဆုံးတာတန္တရာဟုတ်ပလားတန္တရာရှိတဲ့တန္တရာရှိတဲ့လို့နေဝင်ချိုးမကြနဲ့ဟုတ်ပလားကိုနာသတိသမီးပြခဲ့တာကိုတန္တရာလို့ခေါ်သည်ကိုနာသတိသမီးပြခဲ့တာကိုတန္တရာပါဗျာဆိုတော့ပြောမဖြစ်ဘူးတဲ့ဘဝမရှိဘူးလို့ဆိုထားကြတော့လေမသိဘူးတဲ့ဘဝမပါပဲကိုဟုတ်ပလားအဲ့တော့ဖြစ်ဘူးခြင်းတဲ့ခန္ဓာဖြစ်ဘူးပါလေဖြစ်ဘူးတဲ့ဘဝဖြစ်ဘူးခြင်းတဲ့ဘဝကြာဘူးပါလေ။ကိုယ်ကရတဲ့ဘဝကြီးတယ်ပဲ။နာပြီးမှဆိုရက်စည်ခြင်းခါတဲ့ဘဝကြီးတယ်ပဲ။တိရွတ်သိညက်မှာလမ်းဆောရတဲ့ဘဝကြီးတယ်ပဲ။ဒီနေ့ချိန်နဲ့ကလူပြည်လူ့ဘဝရောက်ကြီးရောက်လာကြပါပြီ။ဟုတ်လား။လူလူအိုးတကြပါပြီ။အိုးဘေးကနှိမ့်ဆက်နေပြီနော်။အဲ့တော့အိုးဘေးရဲ့ပြီးရောလားဆိုတော့မပြီးသေးဘူး။နာဘေးကရက်စက်အောင်မှာ။နာဘေးကရက်စက်အောင်မှာ။ဒီခန္ဓာကြီးကဒီဝิญဉာဏ်ဥဒ္ဒရနဖသဝိဒ္ဒရခန္ဓာကြီးကဘယ်မကောင်းတာတခုတော့ငါလက်မခံပါဘူးလို့သူညင်ပေရုံထုံငါမကြီးမကောင်းတာမှများအကုန်လုံးသူကလက်ရဖိတ်ခေါ်နေတဲ့ခန္ဓာဟုတ်ပလားခင်ဗျားတို့ကကြွတော့တာသူ့ကိုပြုလဲသူ့လဲရတာကျူးလဲမိုးလဲရတာပြင်လဲဆင်လဲရတာဟုတ်ပလားကျွေးကျွေးမိုးကျတဲ့မတတဲ့ခန္ဓာကျွေးရင်မွေးလဲအိုဝေးကြတိတ်တက်နေပါပြီအိုရကနာယနာကသေရွာဟုတ်ပလားသူ့ကဆွဲခေါ်သွားတာရတ်တက်တဲ့အချိန်ပါပါသလားကိုယ်ကတော့သူ့ကိုပြုစုနေရတာသူကအိုရကနာရနာရကဒီပါဆွဲခေါ်နေတာအချိန်တိုင်းပဲကိုကတော့သူ့ကိုပြင်ဆင်နေရတာတုတ်တင်နေရတာသူကတော့အိုရကနာရနာရကဒီပါဆွဲခေါ်နေတဲ့ခန္ဓာဟုတ်ပြီကျေးဇူးရှင်တို့မအောင်မကြနဲ့ကျေးဇူးရှင်တို့မအောင်မကြနဲ့ကျေးဇူးတော်ကမ်းတဲ့ခန္ဓာအယုဒ္ဓမာကြီးတို့အောင်မိတာဟုတ်လားအဲ့တော့ဒီမကောင်းတဲ့ဘေးတွေနှိမ့်တဲ့ခန္ဓာရတဲ့ခန္ဓာကိုဒုက္ခသစ္စာမဟုတ်လို့ဘာသစ္စာဟောရကြံတော့မှလည်းပဲဥနာတိမလို့တဲ့ခန္ဓာလူခန္ဓာဒုက္ခသစ္စာဥနာတိမလို့တဲ့နတ်ခန္ဓာဒုက္ခသစ္စာဥနာတိမလို့တဲ့မြမခန္ဓာဒုက္ခသစ္စာဒီပြင်30ဘုံ30ဘုံဒုက္ခတဲ့စုံတဲ့နေရာကို30ဘုံလို့ခေါ်သည်ဒုက္ခတဲ့စုံနေတဲ့နေရာကို30ဘုံလို့ခေါ်သည်ပုံစံတော့ပဲပြတယ်နော်ဟုတ်ကဲ့လားပုံစံတော့ပဲ꿰တယ်အတွင်းသားကအတူတူပဲအတွင်းသားကတော့အတူတူပဲဟုတ်ကဲ့လားဒီလိုဆိုပေါ့ပေါက်ထားပါဒါပြင်အဝိဇ္ဇာဆိုတဲ့တရားကကောင်းတဲ့သစ္စာလည်းမသိဘူးဆိုးတဲ့သစ္စာလည်းမသိဘူးအကောင်းဆုံးနှစ်မျိုးလို့မသိတာဝိဇ္ဇာလို့ခေါ်သည်အကောင်းဆုံးနှစ်မျိုးလို့မသိတဲ့တရားကိုဝိဇ္ဇာပါဗျာအဲဒီဘုရားမှာသစ္စာမသိတာနဲ့ပဲစကံသွားစကံသွားကြလို့နော်ဟိုကြည့်လို့ရှင်ဆရာတော်ဘုရားကြီးသုံးမသင်ပြထားတော့မလားအဝိဇ္ဇာရဲ့မသိခြင်း၉မျိုးရှိတယ်အဲ့ဒါညာတာပရိညာတာအဋ္ဌုံရေးပြီးသားဟောဒီညမှာအဲ့လောက်ရှင်းမပြနိုင်ဘူးသစ္စာမသိတဲ့အဝိဇ္ဇာနဲ့ပဲစကံသွားကြလို့အောက်မိတာဟုတ်ပြီလေဘုရားမဘွေရဲ့ဘယ်သစ္စာနှစ်ပါးတွင်ကျနေမယ်ဘုရားပွင့်လာရင်ခင်ဗျားတို့ဟုတ်ပြီလားအကောင့်သစ္စာနှစ်ပါးပိုင်အောင်ကျူးစားနေပါမှာဒီကအသုသစ္စာနှစ်ပါးနဲ့ကျင်လဲနေရတယ်ကိုသာယာကျင်납ပြီးတဲ့ကလားအကောင့်သစ္စာနှစ်ပါးပိုင်အောင်မကျူးစားပါနဲ့ဆိုရင်
ကိုတယောက်တည်းဘုရားဖွင့်ရာကျိုးနတ်ပါမရလားမရပါဘူးကိုတယောက်တည်းဘာသာအဘူထားကျိုးနတ်ပါမရလားမရပါဘူးအဲဒါပေမဲ့အဲ့လိုပုဂ္ဂိုလ်မျိုးခန္ဓာရသနာတို့ကျုံ၏ဉာဏ်သာနာပနေသည်ခန္ဓာရသနာတို့ကျုံနေသည်ဉာဏ်သာဉာဏ်ရသနာပနေသည်ဒီလိုပုဂ္ဂိုလ်တွေမများပေဘူးလားမများပါဘူးဒီမှာသူရကလေးဖြစ်တယ်လို့များတယ်ရောက်တော့နော်မလာမရောက်နေတဲ့မလေးဟိုလူဝိနဲ့တိုင်းဘာသာဖွဲလောက်ကလေးภาษาพูดหรอกตะเลเลยไอ้นี่ปุ๊บนี่เบลุใช้หมดใช้มั้ยแหละขันธาราตานั้นอยู่ในญาณตานาปะนี่ดิถูกป่ะแต่เนี่ยพระอมุทาได้ดิถ้าก็ดีติสสารตะบะนิโรธติสสารเนี่ยแม่บอกอยู่เต็มเลยโหนาเตไม่ใช่เนี่ยนิโรธติสสารโหขอดิถูกป่ะนิโรธติสสารอยากจ้องเตี่ยวแม่กาติสสารโหขอดิแม่กาติสสารแล้วอาตุเต็มเลยโหถูกป่ะนิโรธติสสารมโหมนมนาได้มันมโหมนามันมาได้ไม่บาได้แม่บอกอยู่เต็มเลยဒီဒီသစ္စာတပါအကျိုးမျိုးကိုဘုရားကိုယ်တိုင်ကြီးတာနာတော်မူထားခဲ့ပြီဒီလိုသဘောပေါက်ကြပါရှင်ဝရှင်ညာလားဒါပြီးမိမိတို့အနမနဲ့ကတာနာတော်ဘဝခန္ဓာမျိုးစုံခြင်းလည်းကဘယ်သူနဲ့အတူတူဘဝမကွက်မကွာနေခဲ့အဲဒါပြီးမတိတရားခေါင်းဆောင်ထားပြီးကလားခေါင်းဆောင်တင်မပြီးကလှုပ်ရှင်တာလို့ပါလှုပ်လေးများသင်္ခါရလှုပ်လေးများသင်္ခါရပါဘုရားအဲဒါပြီးကဲလို့လူလေးနဲ့သင်္ခါရတွေဖြစ်ခဲ့ကြတာပဲဟုတ်ပလားဒါပေမဲ့သစ္စာမသိတာကအဝိဒါလှုပ်ချင်တာလှုပ်လို့လှုပ်နေတာသင်္ခါရသင်္ခါရကပြုပြင်တတ်တဲ့တရားကိုသင်္ခါရလို့ခေါ်သည်ပြုပြင်တတ်တဲ့တရားကိုသင်္ခါရပြုပြင်တတ်တဲ့ဆိုတော့ तू ကယုံနာခန္ဓာမှာလွဲ့တခြားဘာမှမသိပြင်တာဘူးယုံနာခန္ဓာမှာလွဲ့ရင်တခြားဘာမှမသိပြင်တာဘူးဟုတ်ပလားခမင်းကျူတွေတွေနေသည်ဟုတ်ပလားဒါပေမဲ့ခုခန္ဓာ၅ပါးရမှသာကြဘူးလားသင်္ခါရတွေအာထုတ်ကြတာကိုဘာတွေအာထုတ်ခဲ့သင်္ခါရပါဘုရားသူကအိဗယ်လေးပြည်တော်ပြောကြအောင်ဟုတ်လားခန္ဓာမယေဘေကသာသင်္ခါရပါဘုရားဓာတိယမသဘနဟုတ်လားခန္ဓာရဲ့လို့ဖြစ်လာရုံထုံးမှရှိပါမလားသင်္ခါရပါဘုရားဟုတ်လားခန္ဓာကစပေါ်လာလို့စဖြစ်လာတော့ဓာတိလို့ခေါ်သည်ခန္ဓာကစဖြစ်လာတာကိုဓာတိမှမို့တော့သရမဟိုရပေဘူးလားဓာတိမှနာမျိုးဆိုနာနာဘေးမျိုးဆိုရင်မသားရပေဘူးလားဆုံးကြမယ်တင်းပါဘုရားအဲတင်းချမှာလာဆုံးကြမှာဂျာနီကမှာလာဆုံးကြမှာတောင်းရင်ပြောင်းမှာလာဆုံးကြမယ်ဟုတ်ပလားအဲ့တော့ဒါကခဗျခန္ဓာလမ်းစဉ်ပဲခန္ဓာလမ်းစဉ်ပဲဒါပေမဲ့ခန္ဓာမှန်ရင်ဟုတ်လားအိုဒနာဒသိတဲ့ဒုက္ခသစ္စာပါပဲလို့မသိကြတာကတင်းပါဘုရားကြောက်ကြူစားကြတာကတင်းပါဘုရားဒါကြောင့်သူခန္ဓာနဲ့လူခန္ဓာဆိုတော့ဒုက္ခိခန္ဓာလားသုခိခန္ဓာလားသုခိခန္ဓာကုလိုအကျိုးပေးဟုတ်လားဒါပေမဲ့ဒီသင်္ခါရယူသင်္ခါရလားကုသိုလ်သင်္ခါရလားကုသိုလ်သင်္ခါရမကြိုးစားပါဘူးနဲ့အာမထုတ်ပါဘူးနဲ့လူခန္ဓာယာယုဒုံသမကြီးကုသိုလ်သင်္ခါရမကြိုးစားခဲ့ပါဘူးနဲ့နတ်ခန္ဓာယာယုဒုံသမကြီးကုသိုလ်သင်္ခါရမကြိုးစားပါဘူးနဲ့ဗြဟ္မာခန္ဓာယာယုဒုံသမကြီးဒီလူနတ်ဗြဟ္မာသုခတိခန္ဓာမှာနတ်တို့ဒီကုသိုလ်အကျိုးပေးကုသိုလ်ခန္ဓာတွေတည်းပဲသူလောမိတ်သာပါဒီပြေမနှုတ်တဲ့ဘဝဒုံလဘနဲ့ပြောတော့ဒါခမင်းရတာတဲ့ဘဝလေးအကောင်းလို့ဟောပေးမှာပဲနော်သူအစိကောင်းဟုတ်မဟုတ်ခင်ဗျာအတွင်းသားကိုနှိုက်ထုတ်ကြည့်လိုက်သံအတွင်းသားကိုဆွဲပြတ်ထုတ်ကြည့်လိုက်သံခန္ဓာမိုင်းဘယ်ကသာခန္ဓာမိုင်းဘယ်ကသာအမိဝါနမကုလာကျော်သလားအောင်ရပါပြီအမိဝါနမကုလာကျော်သလားမအောင်ပါပဲနဲ့ဒီဂျုံသနစ်ဆက်ကြမင်းနဲ့မဖြစ်နိုင်ဒီဂျုံသနစ်ဆက်ကြမင်းကဒီခန္ဓာ၅ပါးပဲလူပုံကပေါက်တဲ့ခန္ဓာ၅ပါးကိုဒီဂျုံသနစ်ဆက်ကြမင်းလို့ခေါ်သည်ဟုတ်လားဇာတိကမစပါပဲနဲ့ဟုတ်လားနတ်ခန္ဓာလည်းမဖြစ်နိုင်ဓမ္မခန္ဓာလည်းမဖြစ်နိုင်ဒီလိုအောင်မိတာပါလူခန္ဓာဆိုတာလူခန္ဓာပဲကသာဒါဒီကပြည့်တူကိုလေဒါလူခန္ဓာတွေပဲเนาะဒီ၅ပါးကိုလူခန္ဓာလို့ခေါ်သည်ဟုတ်လားပဲကသာအမိဝါနဲ့မှာ6လကျော်ဆဲလာမှာအောင်မှာပဲနဲ့လူခန္ဓာရနိုင်မှာမလားမရပါဘူးဗျာ6လကျော်ဆဲလို့ဆိုတက်တက်သားဟုတ်လားဟုတ်ပါမယ်လားအဲကြီးကြီးမြတ်မြတ်တက်ကြတဲ့တဲ့နာနာသောသောညင်ညပါပါသူ့ဤတန်တဲ့အကြီးရွယ်ကြီးကြတယ်မှာမလူတာမလွတ်တာမလုတ်တာမရှက်တာကုလကျော်သေးတာအောင်မရပါဘူးခုခင်ဗျားတို့တရားလေးနာတာနိုင်ဝက်ပို့ဖို့ရှိသေးတယ်ဟိုမနေ့50လောက်ပဲရှိသေးတယ်နော်လှုပ်လိုက်ရွာလိုက်ဟိုကပြောင်းလိုက်ဒီဘက်ဆောင်းလိုက်ဟုတ်ပလားဟိုမှာကုလကျော်သေးလားနေ့နေ့တော့မလှုပ်နိုင်ဘူးအမိဟုတ်ပလားအဲကြောဘက်ကိုမျက်နာမှုဟုတ်ပလားဝိုင်းရင်ဘက်ကိုကြောလေးပြေးပြေးသလားဒူးလေးတစ်ယောက်ကမခင်ရတို့ဒီမှာဒီတော်သေးသေးနှစ်ဘက်ဒီမှာခေါင်းကိုအုပ်ပြီးကကုလကျော်သေးတာမလှုပ်မရှက်နေကြရတာဟုတ်ပလားခမဲခုတနားလောက်မလို့ပြည့်နေသားဆိုရင်ခနဲ့နေနိုင်ဝတ်တရားဆိုင်ဆိုင်တော့မှာနော်ဘယ်သူဘယ်လိုကြောက်ရွံ့ကလေးကြောက်ရွံ့ကလေးချတော့ညီညီသက်သက်ဘယ်သူထိုင်နိုင်မလဲဘုန်းကြီးအပေါ်သေးကနေကြည့်နေမှာဟုတ်ပလား
ခုကျတော့ခင်ဗျားတို့ကအဲအနေချောင်းကြရမယ်ဟိုးဟိုမှာကြက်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 စားနေတဲ့ဘဝခုမှခင်ဗျားတို့အဝိဇ္ဇာပုံသားတာတစ်မျိုးတဏှာလှဲသားတာတစ်ပုံပေါင်းခြင်းချော့တာကတစ်မျိုးဟုတ်လားအမေကြီးမေ့နေတာခင်ဗျားတို့ကလာရဒုက္ခကိုမမြင်ကြရမယ်ကိုဒါပေမဲ့ဘုရားကိုယ်တော်မြတ်ကြီးကအမိဝန်းနဲ့ကကိုယ်လာကြော်စလာအောင်မရတဲ့နန္နာသောသောသူရိတန်နဲ့အကြီးရွယ်ကြီးကြတဲ့မှာနန္နာသောသောကြီးညပါပါနဲ့နန္နာသောသောကြီးညပါပါနဲ့ဟုတ်လားမလူသာမလွန့်သာမလူသာမချက်သာအောက်မရတဲ့ဓာတိကိုဘာသစ္စာလို့ပြောမလဲလဲဒီလိုဓမ္မစကြာအကုန်လုံးကြားရမှာပါဓာတိပြီဒုက္ခဓာတိပြီဒုက္ခပါဗျာစကြရဲ့ရင်းတကူဆိုသလိုပဲနော်ခန္ဓာစတဲ့ဓာတိဆိုရဲဒုက္ခနဲ့စကြကြသည်ဘာနဲ့စကြကြရဲ့အဲဒါနဲ့ခါတော့ဟုတ်လားဓာတိကဘာသစ္စာမသိကြတာကရအောင်ကျူးစားကြတာကယုတ်တင်္ခါရမစုံနဲ့ကုသိုလ်တင်္ခါရသာလို့ပြောတဲ့ပုံညာမိတင်္ခါရသာလို့ပြောတော့ပုံညာမိတင်္ခါရသာလို့ပြောတော့အကျိုးပိတာလူကနာအစကသာတိပိဒုက္ခသစ္စာအစကသာတိပိဒုက္ခသစ္စာအဲဇာတိကလွန်မြောက်ခဲ့ကြပါပြီအကျွဲရောက်နေကြပါပြီခုပဲခိုက်မှရောက်နေကြလေရင်းရောလာတော်ဇရာလို့ခေါ်သည်ဟုတ်လားအကုန်လုံးခင်ဗျားတို့ဇရာဒုက္ခတင်နေကြတဲ့ပုံကိုယ်တွေပဲသွားကြုတ်လာမယ်ဆံမြူလာမယ်ငယ်မူတွေပြောက်လာမယ်အပားရတဲ့ရင်ရောလာမယ်ကြံ့တော်လာမယ်တွုတ်နေလာမယ်တွဲကြလာမယ်မှဲ့ကြောက်မဲ့ညီတွေဆွဲလာမယ်ဟုတ်လားကောင်းနေပါတိတိထိတိပါလေပြောင်းလာမယ်တို့လည်းမဖြစ်ပေဘူးလားဖြစ်ပါရဲ့အဲ့ဒါဘုရုလက်ချက်တင်တယ်လဲအကောင်းဆုံးတွေအကုန်ဖြစ်စည်းပြင်တာသရာမကောင်းတဲ့သဘောတွေတွင်းနေအစားထိုးပင်တာသရာချောတဲ့လားကငယ်ကုန်ငယ်ကုန်တောက်နှုတ်နဲ့ရုပ်သိပြုမြင့်ခြင်းကအိုမင့်တော်ဆုံးရှိရည်ဒီကတန်ဝိဇာတဲ့မှာမပါဘူးလားမပါပါဘူးခင်ဗျအဲ့တော့ချိုးတယ်လားငယ်ကုန်ကြီးလိုက်ဘယ်သူမှကြက်တရီမရှိတော့ဘူးဟုတ်ပလားအဲ့တော့အသားကြီးကရင့်ရောလာမယ်ကြံ့ရောလာမယ်တွန့်လေလာမယ်တွဲကြလာမယ်မှဲ့ကြောက်မဲ့ညီတွေ့လာမယ်တွားကျုပ်လာမယ်ဆံပြူလာမယ်ငယ်မှုတွေအကုန်လုံးပြောက်မယ်အကောင်းသဘောတွေအကုန်ပြတိပြင်းနေသလားမကောင်းတဲ့သဘောတွေတွင်းနေအစားထိုးပြင်းနေသလားဟုတ်ပလားခင်ဗျတိတ်ဆက်နေပါပြီခင်ဗျားကမိမိရောအိတ်ညာနော်ဇရာကမမေ့ဘူးမမေ့မလို့နေတဲ့ညီကဇရာအကောင်းဆုံးတွေအမျက်မြက်ပြက်ပြက်နေဇရာနေစရာရက်တွေကိုကုန်းခန်းနေတဲ့ဇရာတိမဲ့ဘက်ကိုနှီးနေတဲ့ဇရာသူတို့ဆိုဘာပေါင်းထားပါရောပါဆုံးယူသူယူမပြေကျုံနေပင်ကြောင့်တော်မြောက်မသွေအည်တုံညာအသာမတို့အာရညုတ်လေသွားယူဇာမြင်ငယ်မှုပြောက်ခဲ့မေရောခြင်းနဲ့အူမင်းကြီးအူမင်းငယ်ကလေးပြီအကုန်လုံးခင်ဗျလူဦးလူအောင်မိထားအိမ်တော်ကြတာမကြတော့ဘူးပြောတာမဟုတ်ဘူးနော်ချင်းကျက်လာချင်းရောလာတော့ပိုတယ်လို့အမိထားပါဖျက်ကုတော်မြင့်ကြီးတော်မှာလွန်သာနိုင်ပါသလားအဲဒါလို့တပူရွဲလာဆောင်းနေကလာဖျက်ကုတော်နဲ့ဒီစားလေးလုံနေတဲ့အခါညီတော်နာကမျက်တော်မဟုတ်ဘူးတဲ့အခါကိုအဲ့တော့ဖျက်ကုတော်မြင့်ကြီးကတက်တော်ရှိတဲ့ရောက်လာတော့မျက်နှာမှာအရင်ကြောင်းလေးတွေထင်လာပြီနော်ကြီးသားချူရီစင်းကတော့ဝါဝင်းသောအသားရည်နဲ့ပြည်တော်နေမှုတဲ့ကုတော်မြင့်ကြီးရဲ့အပားရည်တော်မှာအဲခန်းချောက်ပေးကလာအရင်ကြောင်းနဲ့အတွန့်လေးလေးတွေဖြစ်လာသေးတာပဲဟုတ်လားလက်ခဏလေးသုံးသပ်ပါတယ်လက်ခဏလေးရှိတယ်နဲ့ပြည်လုံးနဲ့ဘုရားကိုယ်တော်မြတ်ရဲ့ချွေခင်းလို့ဝါလုံးသောအပိုက်နဲ့ပြည်လုံးနဲ့ကုရမြတ်ကြီးရဲ့ခန္ဓာတော်ကြီးတော်မှာမျက်နှာတော်တော်တော်မှာအရင်ကြောင်းနေထင်လာပါပေါ်လားခမဲကြီးတို့လိုမရှောင်မကြအကုန်စတဲ့ခန္ဓာသမားတွေကဘာသာနဲ့ထူထာတာမဟုတ်ရတဲ့ခမဲကြီးတို့မရှောင်မကြအကုန်စတဲ့ဟုတ်လားခမဲကြီးတို့ခန္ဓာသမားတွေဘာသာနဲ့ထူထာတာမဟုတ်ရတဲ့အဲညီတော်နာဝမ်းတဲ့စကားကြောက်တယ်ဟောဘုန်းတော်ကြီးတော်မူသောမြတ်သောဗျာချွေသိင်းသို့ဝါဝင်းသောအပိုင်းနှင့်ပြည်သောနမှုတဲ့အရှင်မြတ်ဘုရားရဲ့မျက်နှာတော်မှာလည်းအရေးကြောင့်လည်းထင်လာပါပေါ်လားဗျာဆိုတော့ခြေသားအာဏာနာမင်းထင်မှာပါပါနဲ့တဲ့အတုမရှိတော့ဒါကိုပြောတာမဟုတ်ပါဘူးတဲ့ဇရာတော်မိဇရာနာတိတော်တီကွာတဲ့ဒီဇရာကမြင့်တဲ့ငါဘုရားရဲ့ညတာမထားပါဘူးဝိနုနဲ့ဓာန်တာနှိမ့်ချက်တာပါပဲခြေသားအတုမရှိတော့တလောကလည်းကြီးသိရင်ဘုရားကိုယ်တော်မြတ်ကြီးတော်မှာမျက်နှာပြောင်းတိုက်ပြာနှိမ့်တဲ့နဲ့ဇရာတလူသဘောပေါက်တာပါဟုတ်ပလားခမဲကျော်အိတ်ဒီဒီဇရာကမနေတဲ့ဘုရားနေတဲ့နေသလားအိတ်နေနေတော့ဘုရားကနာယနာကသေးပါဟုတ်ပလားတွန်းပေါ်နေတဲ့ဇရာနေစရာကလည်းနေစရာချင်းတို့ကုန်ခန့်နေတဲ့ဇရာတိမဲ့ဘက်ကိုနိကတဲ့ဇရာဟုတ်ပလားကျေးဇူးတင်စရာရှိပါသလားရှိပါဘူးခင်ဗျအဲတလူသဘောပေါက်တာပါဒါမှဇာတို့ကိုကြီးဟိုမှာကြမှာသူတော်ကောင်းတွေအထုပ်ကြီးမှာတော့ခါမကောင်းနာမကောင်းအာမကောင်းသွားကမကောင်းအသာရရမကြည့်မကျဲခရွင်းတွေကပြဲဟုတ်လားမျက်စီတရားမို့နားတွေကထိုက်ဘယ်လိုလုပ်ကြသူတော်ကောင်းတွေနဲ့ခိုက်တောင်းတော့မတယ်လေအဲ့တော့ကြည့်လို့ရှင်ဆရာတော်ပဲကြာကံမွေးညံမွေးမှာ
ဟုတ်လားနင်းနေတဲ့တည်းထိုးသွင်းနေပါသလားဘယ်လိုလုပ်ဖြစ်နေတော့မတည်းလဲတဲ့တပည့်ကသူတော်ကောင်းတယောက်သောသီးတက်လိုက်တိုင်းသောသောသီးကြမယ်လို့ဒုက္ခကျုပ်ဖို့ပဲခုဒုက္ခနဲ့ဒုက္ခနဲ့ခြေပြီးကလားဥပိ္ပိနေတယ်တော့မမြင်နိုင်ပါပဲနဲ့ဥပိ္ပိစောက်ပြီလားသူတော်ကောင်းတယောက်အသက်ကြီးမှအားထုတ်မယ်သလားလောကစကားတဲ့လေပထမအရွယ်မှာပညာတဲ့ဒုတိယအရွယ်မှာဥစ္စာတဲ့တတိယအရွယ်မှာဘာဝနာတဲ့ဦးကြီးဦးမကျမှာဘာဝနာလိုက်စားရမယ်သလားကံမွေးညာမွေးကြမှာဘာဝနာလိုက်စားရမယ်ဆိုတော့ဟုတ်ပြီလားနိဗ္ဗာန်ကြောင်းတရားကလည်းနဲ့နေတဲ့တရားသိမ့်မွေးတဲ့တရားခက်ခဲတဲ့တရားနဲ့နဲ့ခက်ခဲသိမ့်မွေးတဲ့တရားကိုညံဒုံကံဒုံနာထိုးသွင်းနေတော့ဘယ်လိုလုပ်ပေါက်နိုင်တော့မှာလဲထက်မြက်တဲ့ညာနဲ့ထိုးသွင်းမယ်ဆိုရင်ပေါက်မယ်ပေါက်လွယ်တာဟုတ်ဟုတ်လားဓမ္မဘုရားလည်းကငါးနှစ်တန်လေးညီညာဖြစ်တဲ့ပုဂ္ဂိုလ်တွေခုနှစ်နှစ်သပြီးတော့ဥဒါကတော့ခုနှစ်နှစ်တော့တစ်ပါးနေတော့ပါပြီသောသောကြီးလိုက်တော့သောသောဒုက္ခငိမ့်တာဟောသောသောကြီးအပယ်လေးပါးပြသိရတာဟောဟုတ်လားအခုတော့ခမဲတို့ကံကောင်းညာကောင်းအချိန်မခါကောင်းအရွယ်ကောင်းလေးတွေကိုဘာမဟုတ်တဲ့ကာမဂုဏ်ကြီးတွေမှာဖြုံးတိပြီကလားသူတို့ကောင်းကြီးတွေအထုတော်မဲ့တော့ပေါ့အဲခန္ဓာကထိတ်သွားတဲ့ခန္ဓာကမလိုက်နိုင်ထိတ်သွားတဲ့ကိုယ်ကမပါနိုင်ဒီလိုဖြစ်လာပြီဟိုးငယ်တော့ဆိုအကုန်လုံးညံထက်တဲ့ဟာတွေတော့စာရီးတစ်ပုဒ်ကြိုက်ချင်ပါငယ်တော့ကြက်လဲခဏလေးနဲ့ရတာအခုကြီးမကြက်ကြီးတာဘိုးသိန်းတို့လည်းရွေတွေကြက်ကြီးတာရှိသေးကြောင်းနေပြီဟုတ်ပလားတော်တော်နဲ့ရနေပါမတယ်လားတိတိငယ်ငယ်တုန်းကခင်ဗျကံကောင်းညာကောင်းတွေရှားရေးတဲ့ကိုရေးတဲ့ตายရေးသမီးစီပွားရေးတဲ့ရရေးရွာရေးဆွေမျိုးမိစုမိစုတခုရေးတဲ့ဘာမဟုတ်တဲ့ကာမဂုဏ်ရေးတဲ့လောကီရေးတဲ့ ਨੇ ဟုတ်ပလားအဲ့တော့ကံကောင်းညာကောင်းတွေကိုလောကီရေးတဲ့မှာသုံးခဲ့တယ်လို့ခင်ဗျားတို့ပြောကြပါအမှန်တော့ဖြုံးပြီးခဲ့တာအားလုံးခဲ့တဲ့ကိုယ်တော်ကောင်းတဲ့လိုက်စားမယ်ဆိုတော့အကျွေးတွေကအတော်ကြီးကုန်ပြီဟုတ်ပလားကောင်းတွေကဖြူကုန်ပြီထိတ်တွေကပြောင်းကုန်ပြီဟုတ်ပလားခါခိုက်ကုန်ပြီနားထိုက်ကုန်ပြီသွားတွေကကျိုးကုန်ပြီဆံတွေပြူကုန်ပြီသွားကျိုးဆံပြူနေမေးလျော်တို့နေမှုပြောက်ခဲ့ပြီဦးတို့မယ်ဆက်ကိုကျိုးနဲ့ဒေဘွဲ့နေလာပြီကြည်လေးလေးဒေဘွဲ့နေလေးလေးကြည်လေးလေးဒေဘွဲ့နေလေးလေးဓမ္မခဲပရိသေတာကြည်လေးလေးမကောင်းလေးလေးကြားလေးလေးမကောင်းလေးလေးဒီလိုဝါပေါက်ထားပါခုဥပိယခမကျတော့အဲ့ဒီဒီဥပိယမအိဟုတ်ပလားခမည်းကျွရသားတော်လေးဦးမေကအဲမနာမလေးဦးရကနာယနာကသေရွာခမည်းတို့ကရှားိုက်ခွေတဲ့လုံတွေနေနေဦးမေကျတော့သရသူဦးမေကျတော့ဦးရကနာယနာကသေရွာမဆုံနဲ့ဂျိုင်းတိုင်းမြေတွုံမုန်နေလားဇရာဒီလိုမဆုံနိုင်ပြီဘူးလားအဲဒါပေခမည်းကျွရကသူ့ကိုမေ့တယ် तू ကမမေ့ဘူးခမည်းကျွရသူ့ကိုမေ့နေနေ तू ကမမေ့ဘူးလားခမည်းကျွရကိုနှိမ့်ဆက်နေနေ तू မမေ့ကိုမမေ့လိုက်ပါလားဘာဖြစ်လို့ခမည်းတော်ကသူ့အမကိုမမေ့ပါပဲနဲ့ဘာဖြစ်လို့ကတစ်ဖက်သားသူ့ကိုမေ့နေဥပိ္ပိဥပိ္ပိနဲ့နေလားအရသာရှင်နေကြလို့လေလားဥပိ္ပိနဲ့တဲ့နှိမ့်တဲ့ဒါခန်းနေခမည်းတော်အရသာရှင်နေကြလို့လေလားဘာဖြစ်လို့သူ့အမမမေ့ပဲလဲဘာဖြစ်လို့ခမည်းတော်တစ်ဖက်သားသူ့ကိုမေ့နေ तू ကမမေ့မလို့အမြဲမြတ်ဝိရိယထားပြီးနှိမ့်ဆက်နေသည်ခမည်းကျွတဲ့သူ့ကိုမေ့ပြီတကားလားဟုတ်ပလားအဲလောကီလုံးတဲ့နဲ့လာဆုံးနေကြမယ်ဆိုရင်ကိုယ်တော်ထူတာနားမရှိဘူးလို့အမိထားပါရောပါဆိုရလူရောမပြီးကျုံဒီပင်ကြောင့်တော်မြောက်မသွေးအရင်တွညာအသာမတို့အရင်ညို့လဲသွားကြိုးစားမြုံငဲမှုပြောက်ခဲ့မိလျောချင်းနဲ့အိုမင်းကြီးအိုမင်းကလေးပြီးနှိမ့်ဆက်နေပြီနော်နောက်ကလေဒီပါမိတာဥမောင်ကြီးရေးထားတဲ့ဟိုသုံးပါထားတဲ့ဇရာပွေလေးရှိတယ်နော်ရွတ်တော့ရွေရူကိုရိုက်ရွယ်လို့တွေးမိုင်းနေတဲ့လက်ချေတုံးနေထိုင်မဲ့တဲ့ရက်သေးကုန်ပြီးတက်မသေးုံကြမှာတော့အယူကောက်ကဲ့မိန်ဒိန်းဒိန်းငယ်ပိန်တယ်လင်းလင်းဦးမင်းကြီးပေါ်တော့ရှုပ်ဒီရှုပ်တော့သာအေးသွားကြွအာရိမတန်းပြောသားလီဝါလီအန်တော်နဲ့တာပေါ်မှကျော်စရာကောင်တော်မွေးလက်ကဲအပေါ်နဲ့ကချော့ကချဲ့ရောင်းဒီရောင်းတော့နာဒီနာဒပိန်ချောင်းချောင်းငယ်မိန်တမမောင်အမြင်မေ့လို့ဘဝင်သွေးကခုံစော့ခုံသွားနေကြုံမကြုံရပါလေရင်ုံချိုင်းလို့ခါခိုက်ရေးပြီးနားထက်ဝေးနေရောင်းမေးမှန်းလို့လေဆံပြူကြီးနဲ့တော့မဝင်နဲ့မုံညင်သဘဲလွန်ကောင်းပါပြီလေအသက်ကြီးသူခင်ဗျားတို့လူရမဝင်တော့ဘူးဗားတဲ့ဟိုပဲဟုတ်လားအသက်ကြီးခင်ဗျားတို့ဟုတ်လားပွဲလည်းမဝင်တော့ဘူးအပြင်လည်းမလာတော့ဘူးပွဲမဝင်အပြင်မလာဘဝရောက်ကြရအောင်မပုပ်ဘူးတွေတကားလေနော်ပွဲလည်းမဝင်တော့ပါဘူးဘယ်ဦးကြီးဦးမခင်ဗျားတို့ရှုံနှိရှုံလာဟုတ်ဖွားဦးကြီးတို့များဘသူများခဲတဲ့ပွဲတွေပေါ်တိုင်းခိတ်မှန်တကားပြုတ်ရကအဲ့ကိုပြုတ်ပြချက်တွေ့ဘူးကြပါသလားကြောင်ထိုးခါရမှာနော်အမေရလည်းပြခင်ဗျာအသက်ကြီးပြီဟုတ်လားလူကြီးလူနေလူကြီးပြီပြနေတာအမားတော့ကြောင်းထိုးတာအဖေခင်ဗျာအသက်ကြီးပြီဗျာဖခင်တရားလည်းနေနေကြအမားတော့ကြောင်းထိုးတာဟုတ်လားဒါပေမဲ့ကြောင်းထိုးခံကြညာတို့ခင်ဗျာတို့သူတော်ကောင်းကြီးမှတောင်းနေကြလေသလား
တို့လူတို့ဘောပေါက်တာပါဟုတ်ပါလားဘယ်သူများခင်ဗျားတို့ဘိုးနေဘိုးတဲ့ညာဟုတ်လားအဲ့ကမန္တကြီးနဲ့ဖိတ်မှန်းပြီးဒီကလားအဲ့ဝိပုနေကြတဲ့တွေ့မှုကြပါကလေးတို့လူတို့ဘောပေါက်တာဒါမှဘိုးလည်းမဝင်တော့အပြင်းမလည်းမလှတော့ဘူးတွားကြီးရှုပ်တွားနေပြီဟုတ်ပါလားတုံလုံးချင်းတဲ့ခင်ဗျားတို့ခါခိုင်နာခိုင်ခါခိုင်နာခိုင်နေပြီအဲ့ဒီခါကျမှသူတော်ကောင်းတည်းဘုန်းတော်ဘလိုပဲစင်နာထားပြီးတော့အပေါက်အချောက်ကဟောကြားသုံးမှန်နေရောလဲသဘောပေါက်စင်တဲ့ညာမရှိတော့ဘူးဟုတ်ပါလားဒါဖြင့်ဒီလိုသဘောပေါက်တာပါအခုမှပူပြီးရိတ်သက်လို့ကောင်းလို့ဟုတ်ပါလားဒါဖြင့်ခဲတော့လူခန္ဓာရတာဒီပူဖို့ကြောင်လို့လဲလို့ရကြပါသလားမှန်ပါဘူးဗျာဒါပေမဲ့ဘုန်းတော်ခင်ဗျားတို့သုံးပါပါတယ်တဲ့တာလေးတွေကျွေးစားနေလို့ပူဖို့မဲ့တဲ့တာမှတ်တာလားပေဖို့တဲ့တာလေးတွေစားနေတော့လဲပူဖို့မကြတာမသာလားပေဖို့ဘေကျူးမြုပ်ဖို့ပြည်စုံနေကြပါလေပြောကြလားဟောအားလိုက်တာအားလိုက်တာအားလိုက်တာသူတို့ကောင်းတရားသူတို့သားပါလေလှုပ်ပါလားခုတော့အိုဖို့တယ်နော်အမလေးခုံးကြီးမပင်ကြရင်အခုလုံးအားလိုက်ရမှာရယ်ဟဲ့လေဦးလားတို့တွေ့တွေ့နဲ့ဆောင်းနဲ့ထင်းသလိုပဲဟဲ့လေဘုရားတွေဖုံးပြီးနေကွာသူလေးပလီမော်ရောက်တယ်တို့ကိုလုံဘူးလားတဲ့ဆိုရက်လိုက်ကျတော့ခင်ဗျာနာကျင်ညာသေးသလားဟုတ်ပါဘူးခင်ဗျာဟုတ်နာအောင်လုံးလားဖုံးပြီးနေကွာပြောလိုက်တာအမနာရှာမကြိုးသူနောက်တော့ပြောခွင့်မတော့မားတို့ကတရားကိုအပြတ်ကျိုးစားလိုက်မှာကွာအဲ့လိုဖြစ်နေလို့ခုတော့နာပါဘူးတဲ့သူတို့ပန်းလေးနဲ့ပေါက်နေများအောင်းမိလားမသိဘူးနော်နာပါဘူးလေနာအောင်လို့ဟောနေတာဟုတ်ပါလားဟဲ့လေဦးသားတွေဟဲ့လေဦးသားတွေအနာကြဘူးလားအဲ့လိုလုပ်ရပါခုတော့ပါတဲ့တဲ့တာလေးစနေတော့ပို့ဖို့မဲ့တဲ့တာမှသာသေးဖို့ဘယ်ကျုပ်ကျုပ်ကိုပြုဆုံးနေကြပါလေအဲ့လိုလို့ဟုတ်ပါလားအမလေးငါနဲ့သိတဲ့တော့ညစ်တော့တာပဲနော်ဖရားနဲ့မဝင်လိုက်မြူနီဆိုနေပဲတတ်ပြီမြူနီဆိုနေတော့ခင်ဗျကြွန့်ကျင်လာပါပြီမြူနီဆိုနေသင်ပေးကြလို့သိသလားမှန်ပါဗျာတတ်ကြွန့်နေပါပြီဖရားပွင့်လာတာဒီစားနီတောင်နီလေးသင်ပေးကြလို့ဘာသင်ပေးကြလို့စားနီတောင်နီလေးသင်ပေးပါအဲဘုန်းတော်တရားဓမ္မဟောကြားဆုံးပါလေစားနီတောင်နီလေးသင်ပေးကြလို့ဟုတ်လားသာဏိတော်ဒီစာရတော်တဲ့တဲ့ပုဂ္ဂိုလ်မှသူတော်ကောင်းလို့ခေါ်သည်ညူနေဆိုကြမယ်အရာဥမ္မာတကတွေဘာလာတွေအန္တတွေဟုတ်ပါလားဒလူသဘောပေါက်တာအများကြီးချမ်းလို့သဘောပေါက်တာခမဲတဲ့လူကြီးတူတူသူကြီးမြတ်ဖြစ်ဖို့သိကြိုးစားနေကြမယ်ဟုတ်ပါလားတကောဘုရားကိုယ်တော်မြတ်ကြီးကဒီနေရာမှာဆုံးပါတာလားလူတသိနှစ်တသိလို့လူတော်နဲ့တသူတိပြောင်းတော်ရှာတော့အကုန်ပဲသွားတယ်ဆိုတော့လူကြီးတူရင်အပေသွားအပေါ်များတော့မပေါ်လူကြီးတို့အကျိုးသားတည်းရဲ့အပေတော့ဟောတာတွေများတော့မပေါ်ဟုတ်ကလားတို့ဘုန်းတို့ဗာပြောဒီသစ္စာတရားတွေဒီပဋိသင်္ဘောတရားတွေဖိဟောပေးနေတဲ့လူချင်းတူမှဆိုလို့ဗာချင်းတူမှဆိုလို့ဒီသစ္စာဆိုပါဗျာတန်ត្រာတွေတန်ត្រာတွေကခဏပုရုသနေတယ်လားမဖြစ်ဘူးတဲ့ဘောမရှိဘူးတဲ့သောသောကောင်းတဲ့ဘက်ကလည်းအကုန်ဖြစ်ဘူးပါပြီဟုတ်လားတတိသေးသေးလည်းဖြစ်ဘူးလားပါပြီအနာမတက်ကအနန္တအရေးတွဲမရှိပါပဲပရိသေဧကရိလည်းဖြစ်ဘူးလားပါပြီအရေးတွဲမရှိပါပဲဒီကျိုးစရင်းစက်ကြံပြီးလည်းဖြစ်ဘူးလားပါပဲအရေးတော်မရှိပါပဲနာမည်တကြံရင်မြန်မာမင်းလည်းဖြစ်ဘူးလားပါပဲအရေးတော်မရှိပါပဲသို့သောပုတုဇဉ်နေပဲဟုတ်လားသူတော်ကောင်းတဲ့မျိုးမဖြစ်ဘူးကြသေးဘူးဘာတဲ့မျိုးမဖြစ်ဘူးကြသေးသူတော်ကောင်းတဲ့မျိုးမဖြစ်ဘူးကြသေးလို့ဘုရားကိုယ်တော်မင်းကြီးဘယ်အကျိုးမျှော်ကိုရင်သာနာတော်မူထားပါတာပါလေသူတော်ကောင်းဖြစ်စေခြင်းလို့ခွင့်တို့တပည့်သားမြတ်ဘာဖြစ်လို့သစ္စာကြတဲ့ခမည်းတော်ဖက်ဆက်တော်ဟောပေးနေပါလေဒါပေမဲ့သူတော်ကောင်းတို့သုံးပါတယ်ဆိုတော့သူတော်ကောင်းဖြစ်စေခြင်းလို့သူတော်ကောင်းတို့သုံးပါတယ်ဆိုတော့သူတော်ကောင်းဖြစ်စေခြင်းလို့တမင်နစ်တာတမင်ကြီးရဲ့ကြီးရဲ့ချက်နဲ့တမင်နစ်တာဟောတာတလုံးမှမပါဘူးနော်တန်ត្រာမှာတစ်ခါမှမဖြစ်လို့သူတော်ကောင်းဆိုတဲ့ပေါ်တူလေးကိုဆိုင်မို့ကိုချိတ်နေပြီးတော့ကြိုးစားကြစေခြင်းလို့တလူသဘောပေါက်ဒါပါဟုတ်ကလားဒါပေမဲ့တို့ဥပိ္ပယတော့မမေ့ပြီးတော့နေတတ်နေပါပြီသူမမေ့ကိုမမေ့ပါလားကိုမမေ့ပဲနဲ့ကြိုးစားလိုက်ပါလားဟုတ်ပါလားမင်းအလုံးကြီးအိုးမခံနိုင်ဘူးကငါမင်းအိုးအိုးနေပဲပဲမင်းငါမင်းဟုတ်ပါလားအနိစ္စလည်းနေတဲ့ဝိပဿနာဉာဏ်နဲ့လည်းမင်းကငါတတ်ပြမယ်ဘယ်လိုလုပ်ရမလဲတ
တဖက်သားကြီးခင်ဗျားတို့ပြီးခါမနေရဘူးတဲ့ဘုရားကိုယ်တော်ကြီးပွင့်ထုံးပေါ်တာတော့ပွင့်ထုံးတော်မူလာတဲ့ရည်ရွယ်ချက်တော်သည်ဖရာတိုင်းဖရာနဲ့ပွင့်ထုံးတော်မူပွင့်ထုံးပေါ်တော်မူလာရည်ရွယ်ချက်တော်သည်အိုဘေးနာဘေးတည်ဘေးနေရှိနေလို့တို့ဘုရားကိုယ်တော်ကြီးကဒီအိုဘေးနာဘေးတည်ဘေးတွေတော့လောကထဲမှာမရှိပါဘူးငါတို့ဖရာတဆူမပွင့်တယ်မလို့ဘူးဆိုပဲဒါပေမဲ့ဘုရားကြီးဘာကြောင့်မပွင့်လာတဲ့ခင်အိုဘေးတော်တဲ့ကတန်တရာကြီးတွေကိုမိုးရမှာပြိနေပါရောက်ကတဲ့ခြင်းလိုလို나비မျိုးကိုကျက်တဲ့ခြင်းခါမဲ့တန်တရာခိတဲ့တွေကို나ဘသိန်းကိုညံ့ရနေပါရောက်ကတဲ့ခြင်းလိုလို အတိတော်တွေကတန်တရာခိတွေကိုမတိရမှာပြိနေပါရောက်ကတဲ့ခြင်းလိုလို ဒီဒီအိုဘီ나비တီဘီတွေတာလောကထဲမှာမရှိပါဘူး ငါတို့ဖျက်တဆူမပွင့်တာမလို့ဘူးဆိုပဲ သူတို့သဘောပေါက်ထားပါ ဒီပြိအိုဘီတွေတွနေနေကြတဲ့ခန္ဓာကိုဘာတိစားလို့ပြောမလဲသိကြပါလားသိပါဘူးခင်ဗျာမသိတာကဝိညာဉ်ပါဗျာညအောင်ကြိုးစားကြတာကဝိညာဉ်ပါဗျာသူသင်္ခါရမဆိုးနဲ့ကုသိုလ်သင်္ခါရကျားလို့ပြောရင်ပုံညာပြီသင်္ခါရအကျိုးပြီနာဒုက္ခနာဟုတ်လားရင်းဆိုင်နေရတာကဇရာပြီဒုက္ခသစ္စာသူတို့သဘောပေါက်တာပါဟုတ်လားဒါဖြင့်ခန္ဓာရရင်မင်းတို့ဥပိနာပိသီပိတွေနှိမ့်သက်တာခံရလိမ့်မယ်လို့ဟုတ်လားဥပိနာပိသီပိတွေနှိမ့်သက်တဲ့ခြေကတဲ့ဒုက္ခသစ္စာရလိမ့်မယ်လို့မသိကြတာကမသိပါဘူးခင်ဗျာ။ကြံကြိုးစားကြတာကမသိပါဘူးခင်ဗျာ။အကျိုးပိနာခန္ဓာ၅ပါးအကျိုးပိနေတာကမသိပါဘူးခင်ဗျာ။အချိန်ကနှီးသွားပြီနော်ဒါပြန်မေဟိုလေးတပြေခန္ဓာ၅ပါးယုံနာတယ်သိတဲ့ကြပြန်မှာကဖန်သင်နလားဝိဒါသင်္ခါရကဖြစ်သေးတာလားမသိပါဘူးခင်ဗျာ။ငါဘာယုံနာတဲ့တကုတ်ရှင်တွေကဖန်စင်နလားဝိဒါသင်္ခါရကဖြစ်နေတာလားမဖြစ်ပါဘူးခင်ဗျာ။ငါဘာယုံနာတဲ့အလိုလိုဩလာကလားအဝိဒါသင်္ခါရကဖြစ်နေတာလားမဖြစ်ပါဘူးခင်ဗျာ။ငါဘာယုံနာတရားကိုဖြစ်စေတယ်လက်တဲ့အကြောင်းမှန်သည်ဘယ်သူတွေပါလဲမဖြစ်ပါဘူးခင်ဗျာ။အဝိဒါသင်္ခါရကဘာကိုဖြစ်စေတယ်လက်တဲ့အကြောင်းမှန်ပါလဲမဖြစ်ပါဘူးခင်ဗျာ။ဒီခန္ဓာဖြစ်ကြောင်းမှန်ရင်ဩဒုက္ခနဲ့ဘယ်သူများဖန်စင်တည်ထောင်ထားပါလိမ့်မလဲဆိုတဲ့တို့လို့တို့တွေ့တော့ယူမှာတန်တရားလေးကြံတရားလိုပါမလားမဖြစ်ပါဘူးခင်ဗျာမကြံရင်လို့မကြံမလားခန္ဓာဖြစ်ကြောင်းအမှန်မြင်လို့လားမမြင်ပါဘူးခန္ဓာဖြစ်ကြောင်းအမှန်မြင်တန်တရားမကြံဘူးတန်တရားကဝိသိကိစ္စမကြံတာကသင်ကျဲသွားတာခန္ဓာဖြစ်ကြောင်းအမှန်မြင်ဝိသိကိစ္စသင်သည်အာသင်သည်မဖြစ်ပါဘူးခင်ဗျာဘုန်းကြီးဘာတွေဟောနေလဲမအောင်မင်းနဲ့အကြောင်းတရားဘက်ကရှင်းပြပြီးအကြောင်းတရားဘက်ကအဘယ်တကားဖိတ်ပေးလိုက်တာတို့တို့ပေါက်ထားပါဒီယုံနာခန္ဓာဖြစ်တဲ့လက်တဲ့ခေါင်းဆောင်အဝိဇ္ဇာထဲမှာပုဂ္ဂိုလ်သတ္တဝါမပါပါသလားမပါပါဘူးခင်ဗျာဝိဇ္ဇာကိုယ်တိုင်ကပုဂ္ဂိုလ်သတ္တဝါယောက်ျားမင်းမှာငါသူတို့ကဟုတ်ပါသလားမဟုတ်ပါဘူးခင်ဗျာဒီခေါင်းဆောင်အဝိဇ္ဇာထဲမှာပုဂ္ဂိုလ်သတ္တဝါယောက်ျားမင်းမှာငါသူတို့ကမပါပါပဲနဲ့နှုတ်လက်ဖြစ်တဲ့ကံသေးခါရတဲ့ကြာကမှာယောက်ျားမင်းမှာပုဂ္ဂိုလ်သတ္တဝါလုံးချင်းလို့ပြပါမလားမပါပါဘူးခင်ဗျာဒါပြည့်ယောက်ျားမင်းမှာပုဂ္ဂိုလ်သတ္တဝါငါသူတို့ကနှစ်ခုလုံးနဲ့မှာမပါတဲ့အဝိဇ္ဇာသင်္ခါရဖြစ်တဲ့ခန္ဓာ၅ပါးယုံနာတဲ့ကြာကမှာခန္ဓာကယုံနာတရားတဲ့ကြာကမှာယောက်ျားတွေမိန်းမတွေပုဂ္ဂိုလ်တွေငါတွေသူတွေဖြစ်ချင်းလို့ရပဲရကြရပါမလားမဖြစ်ပါဘူးခင်ဗျာငကူမပုဂ္ဂိုလ်သတ္တဝါမရှိပါငကိုင်းထွက်ချင်လို့ဖြစ်ပါမလားမဖြစ်ပါဘူးခင်ဗျာငကူမပုဂ္ဂိုလ်သတ္တဝါယောက်ျားမင်းကိုဝိမရှိပါဝါမရှိပါဒီမှာဝိလို့လို့ဖြစ်ချင်ပါမလားမဖြစ်ပါဘူးခင်ဗျာအကြောင်းနဲ့မှာပုဂ္ဂိုလ်သတ္တဝါမပါလို့ယုံနာခန္ဓာကိုဖြစ်တဲ့လက်တဲ့အကြောင်းတရားတွေမှာကပုဂ္ဂိုလ်သတ္တဝါယောက်ျားမင်းမှာငါသူတို့ကမပါလို့ तू ကဖြစ်တဲ့ဒီအကြောင်းတရားဖြစ်တဲ့အကျိုးတရားတဲ့ကြာကမှာယောက်ျားတွေမိန်းမတွေပုဂ္ဂိုလ်တွေသတ္တဝါတွေငါသူတွေမပါဘူးလို့သဘောပေါက်တာပါဒါပေမဲ့ဘုရားနေနေပြပါအဝိဇ္ဇာသင်္ခါရကဖြစ်တယ်ဒီမာသုဘတို့လားခန္ဓာ၅ပါးလားခန္ဓာ၅ပါးပါအဝိဇ္ဇာသင်္ခါရကဖြစ်တယ်ယောက်ျားမိန်းမတို့လားခန္ဓာ၅ပါးလားခန္ဓာ၅ပါးပါအဝိဇ္ဇာသင်္ခါရကဖြစ်တယ်ပုဂ္ဂိုလ်သတ္တဝါတို့လားခန္ဓာ၅ပါးလားခန္ဓာ၅ပါးပါအဝိဇ္ဇာသင်္ခါရကဖြစ်တယ်ခန္ဓာ၅ပါးယုံနာတရားဓမ္မယောက်ျားမိန်းမပုဂ္ဂိုလ်သတ္တဝါမာသုဘပါပါသလားခန္ဓာ၅ပါးပါခန္ဓာဖြစ်ကျုပ်တို့မှာပုဂ္ဂိုလ်သတ္တဝါယောက်ျားမိန်းမမာသုဘမပါတော့ကြတော့သက္ကာယတိတိပြုံပါတိတိပြုံခန္ဓာဖြစ်ကြောင်းညာရှင်းကြတော့ဘာစဉ်ဒီခန္ဓာဖြစ်ကြောင်းနဲ့ခန္ဓာဖြစ်ရုံနဲ့လည်းရတဲ့ဘာပြည့်ဝဘာစဉ်ဒီပါလေသက္ကာယတိတိလည်းပြုတ်တဲ့ဝိသိကိစ္စလည်းသင်္နတာတရားနာလို့ပြုတ်တာသိမှုနဲ့ပြုတ်တာအကျမ်းသာလေးအကျမ်းသာလေးနဲ့သုလာသောတပန်လို့ဆိုနိုင်ပါပြီဟုတ်လားလက်ပြန်မှာအသေးသေးဟောကြတော့နော်ကဲညာပိုင်းတရားတော်ကြပါအောင်လို့ဒီတန်တရာမှာတခါမှမပြုတဲ့သူတော်ကောင်းဘဝလူတွေချိန်နေပြောသူတော်ကောင်းတွေအာလုံးလည်းကြောင်းဆိုအာလုံးတရားတွေကိုနေရာပညာပါအာလုံးတရားတွေကိုနေရာပညာပါမိမိတို့မရွှေမပြောက်မလုံမချမပြင်းမစင်မဲနဲ့
အကြလုံးတဏ္ဍမဟိရိယဘောကိုတခါလဲယူတာပါအသက်သာဆုံးအနေထားမျိုးလဲဖြစ်ပါသေးခါဟုတ်ဖြောင်းရောင်လေးထားခါကုန်းမနေသေးနဲ့ခါယူကြနေသေးနဲ့ခါအယုစိတ်တွေတက်မှလို့နေပါသေးလဲတိုင်းကိုလဲမမကလေးထားကောင်းမဟုတ်မနေသေးနဲ့ငိုက်နေသေးနဲ့ရှူလန်းချောင်းဆိုင်လန်းချောင်းတွေဖြောင်းတန်းလို့နေပါသေးလက်နေထားလည်းပြင်းဆိုင်ပြေဘယ်ဘလဝပြညဘလဝအပေါ်ထလက်မအဖျားခြင်းလေးထိတဲ့ဆိုနန်းလေးထိပေးထားတတိဝိရိယကိုအဓိကအထောက်ကူပြုရလက်နေထားကလေးလိုအောင်မိပါနှုတ်ကားလောကခုလည်းစိတ်လည်းဆိုနန်းလေးပိတ်ထားတရားအားထုတ်တကမှာပဇဟမနေသေးရပါဘူးမြတ်လောကခုလည်းအာယုန်နမိတ်ပါကင်းစိတ်တဲ့ဆိုယုံမိတဲ့ဆိုနန်းလေးမိတ်ထားမြတ်လောင်းကလည်းမိတ်မိတယ်ဆိုမှလည်းမိတ်ထားပုံစံကြနေပါသေးလေးလေးကိုမမှန်ရှူမမှန်ရိုက်ပြင်းပြင်းထန်ထန်လည်းမရှူမရှက်ရဘူးအလွန်လည်းမသိမ့်ဝေ့ရဘူးပြင်းပြင်းထန်ထန်ရှူပြန်ရှက်ပြန်တော့လည်းအမောပေါလာတတ်တယ်နှီးမသွားမယ်သိမ့်မလို့အားကြည့်တော့လည်းမသိသာပေဘူးဒါကြောင့်မိမိတူတူသိသာတယ်ဆိုရင်မမှန်ကလေးရှူရှိုက်ပေးပါနာဒီပြလောကံပြမိမိတို့ကြက်ရတတိလေးကထလေးလေးကြီးခနဲ့ ठी ဝင်းတည်ပြီလားဟောဝင်းမြန်းနီလေးလေးကြီးခနဲ့ ठी ဝင်းတည်ပြီလားဟောထွက်ပြန်နီဟောဝင်းမြန်းနီဟောထွက်ပြန်နီဝင်းမြန်းနီထွက်ပြန်နီဝင်းမြန်းနီထွက်ပြန်နီမှမောင်လေးတည်ပြီနေပါမလွတ်ပါသေးနဲ့မလွတ်ပါသေးနဲ့ ठी ဝင်းသားနဲ့တည်တာနဲ့ ठी ထွက်တာနဲ့တည်တာနဲ့အံ့ရအံ့ရဖြစ်နေပါလေ誰ဖြစ်တော့မိမိတို့တရားအားထုတ်စေဖြစ်တော့ခန္ဓာ၅ပါးယုံနာတရားကြီးကိုရှင်တော်မြတ်ဘုရားနဲ့ကျေးဇူးတော်ရှင်မောဂုတ်ဆရာတော်ဘုရားကြီးတို့ကိုစိတ်ထဲကနှီးပြီးတော့ပဲလှူဒါန်းထားလိုက်ပါကိုယ်ဟင်းကိုယ်ရရောက်တော့အားထုတ်တဲ့ခါကာလကြတော့အတန်ထွက်ပြီးတဲ့ကလာလှူဒါန်းရပါလိမ့်မယ်ဒီနေရာမှာတော့စိတ်ထဲကနှီးပြီးတော့ပဲလှူဒါန်းထားလိုက်ပါတပည့်တော်ဤတပည့်တော်မှာဤတရားအားထုတ်စေဖြစ်တော့ခန္ဓာ၅ပါးယုံနာတရားကြီးကိုရှင်တော်မြတ်ဘုရားအားလူရမ်းပါ၏ကျေးဇူးတော်ရှင်ဘုဟုဆရာတော်ဘုရားကြီးအားလူရမ်းပါ၏ပြီးတော့မှစိတ်ထဲကနေပြီးတော့ပဲကမ္မထံတောင်းထားလိုက်ပါကိုယ်အိမ်ကိုရရောက်လို့အားထုတ်တဲ့ခါကာလကြတော့အတန်ထွက်ပြီးတဲ့ကလာတောင်းပါလိမ့်မယ်ဒီနေရာမှာတော့စိတ်ထဲကနေပြီးတော့ပဲကမ္မထံတောင်းထားလိုက်ပါဘောနာပေရဒုက္ခပေကြီးတို့မှာငြိမ်းရာငြိမ်းကြောင်းတိညာတိညာအကောင်းဆုံးဖြစ်သောဝိပဿနာကမ္မဋ္ဌာန်းတရားတော်ကြီးကိုကယုဏာရှိရှုတနာသမှုဖြင့်ပေးသနာတော်မူပါအရှင်ဘုရားပြီးတော့မှအရိယဘာဝရခံမထိုက်ပါစေခြင်းမှာစိတ်ထဲကနေပြီးတော့ပဲတောင်းပန်စကားလေးပြောထားလိုက်ပါတံတရာမှစ၍ယခုနေ့တိုင်အောင်အရိယဘောင်သူတော်ကောင်းကြီးတို့ပေါ်၌กายกามสีกามโลกังอาภิติเลยဖြစ်စေမတိ၍ဖြစ်စေအမတ်တမဲ့ဖြစ်စေတမင်တကာဖြစ်စေပြင်မာကျူးလွန်ပြီးတော့အပြစ်ကြီးနဲ့တုံတရားရှိခဲ့ပါလဲသီခန္ဓာမူကြပါခွင့်တော်တော်မူကြပါကြည်ဤတော်မူကြပါအကျွန်ုပ်ဘုံ၌ပြင်မာထားသောပုဂ္ဂိုလ်များရှိခဲ့ပါလဲသီခံပါဤခွင့်လွတ်ပါဤကြည်ဤပါဤပြီးတော့မှတရားအားထုတ်တဲ့အားထုတ်တဲ့အဓိပတိတရား၃ပါး
တဘာဘလက်ကင်ထားယူအားထုတ်ရပါလေမိမိကိုယ်ကိုကြည့်ခဲ့ထောက်တင်ပြီးတကလားအားထုတ်တယ်ဒီအတ္တအဓိပတိပဝန်းကျင်လောကကြီးကိုမျက်ခွဲဆက်ချောက်ပြီးတကလားအားထုတ်တယ်ဒီကလောကအဓိပတိတရားဓမ္မခန္ဓာတော်တို့ကိုအဓိပတိထားယူအားထုတ်တယ်ဒီကဓမ္မအဓိပတိအဲ့ဒီအဓိပတိတရားသုံးပါရှိရမှာမိမိကိုယ်ကိုကြည့်ခဲ့ညောက်တင်ပြီးတကလားအထုတ္တဏီသူအတ္တအဓိပတိကိုနှလုံးသွင်း၍ကြိုးစားကြပါမာသီသာဆရာတောက်ဆရာမရှိလို့တရားအထုတ်တာမဟုတ်ဘူးဝတ်ဆရာချုံဆရာအဝတ်ထည်မရှိလို့တရားအထုတ်တာလည်းမဟုတ်ဘူးနေဆရာထိုင်ဆရာအိုးအိမ်မရှိလို့တရားအထုတ်တာလည်းမဟုတ်ဘူးဒီခန္ဓာကိုအတ္တဘောကြီးချမ်းသာသေးဖို့ချမ်းသာသေးဖို့အန္တရာယ်ကင်းဘေးရှင်းသေးဖို့သီဝအလိုမှာတရားထုတ်တာလည်းမဟုတ်ဘူးလူချမ်းသာနတ်ချမ်းသာဆိုရက်ဘဝကောင်းစားရေးတောင်းတပြီးတဲ့ကလာတရားထုတ်တာလည်းမဟုတ်ဘူးငါသည်ဇာတိသရာဖြာတိမရဏလို့ဆိုရက်ပဋိသန္ဓေနေခြင်းဆိုပြီးကိုခြင်းဆိုပြီးနာခြင်းဆိုပြီးတည်ခြင်းဆိုပြီးတွင်လည်းရောထွေနေတဲ့ခန္ဓာတံတရာဝိဒုက္ခကြီးကိုဖြင့်ကြောက်လွန်လွန်လို့ယုံလုံးလို့မုံလုံးလို့၎င်းဒုက္ခဝပေါ့မှကျွတ်ချင်းလွတ်ချင်းညာအလင်းကိုအလိုရှိရတာလင်းအာထုတ်ခြင်းအမှန်ဖြစ်ပါれအတ္တအတ္တိတိလို့ခေါ်ပါれအဲ့ဒီစိတ်ဓာတ်နှလုံးသွင်းနေတဲ့ကြိုးစားကြပါမိမိတို့အာထုတ်စေဖြစ်တဲ့အလုပ်တို့အလုံးများအကျဉ်တို့ခြင်းမြန်ကြီးပေါ်နိုင်လေယုံကြည်ချက်ကလေးပြင်းပြင်းပြပြထားပေးကြပါတန်တရာနဲ့အမြတခါဘူးမှအာမတုခေရဘူးသေးတဲ့လေသိချင်းနဲ့ကဘာတသိမ့်ထိုက်တာတဲ့တရားလူတရားများအာထုံမှုအလုံးကြီးရှစ်အသိင်းချင်းနဲ့ကဘာတသိမ့်ထိုက်တာတဲ့တရားလူတရားများအာထုံမှုအလုံးကြီး36အသိင်းချင်းနဲ့ကဘာတသိမ့်ထိုက်တာတဲ့တရားလူတရားများအာထုံမှုအလုံးကြီးဖရာအစရှိသောအရိယဘုံသူတော်ကောင်းကြီးတို့နှစ်ထောင်အားရကျေနပ်ဝါမြောက်တော်မူကြတဲ့တရားတို့တရားများအာထုံမှုလို့ကြည်ကျေးဇူးတော်ရှင်မဟုတ်ဆရာတော်ဘုရားကြီးများအလိုလားသောအနှစ်ချိုက်ဆုံးဝမ်းအမြောက်ဆုံးဖြစ်တော်မူတဲ့တရားတို့တရားများအာထုံမှုလို့ကြည်ကျေးဇူးတော်ရှင်မဟုတ်ဆရာတော်ဘုရားကြီးများအနှစ်ချိုက်ဆုံးအလိုလားသောဝမ်းအမြောက်ဆုံးဖြစ်တော်မူတဲ့တရားတို့တရားများအာထုံမှုလို့ကြည်ကိုယ်ဘုနာပေဒုက္ခပေတို့မှလုံးဝညည်းအရမှန်ဖို့ပင်မှဖြစ်တဲ့တရားလူတရားများအာထုံမှုလို့ကြည်တလောက်ထူးခြားမြင့်မြတ်တဲ့တရားလူတရားများအာထုံမှုလို့ကြည်ကိုဖြင့်တိုက်တိုက်ဆိုင်ဆိုင်ကြုံကြုံကြိုက်ကြိုက်ဆုံဆုံစည်းစည်းဆိုက်ဆိုင်မြတ်မြတ်အာထုံဝင်ရတော်မာသည်အပေလေးပါးပြီးမှဧကမုတ်ချကင်းဝေးရတော်မှာပါကလားအဲ့ဒီယုံကြည်ချက်အပြည့်နဲ့ကြိုးစားကြပါမာရီထူတော့နေရခိုင်မှာအာယုံနောက်ကိုလုံးဝမလိုက်ရပါဘူး။ပတ်ဝန်းကျင်ကိုဘယ်မှစားရပါဘူး။ဝင်လေသည့်ထွက်လေသည့်ဆိုတမာရီထူတော့နေရခိုင်မှာခန္ဓာကိုယ်လည်းလုံးဝမလှုပ်ရပါဘူး။ကောင်းမှုမနေရပါဘူး။နိုင်ကနေစိုက်ကနေမဖြစ်ရပါဘူး။ခရို့ကြမနေရပါဘူး။ရေးညိုင်မနေရပါဘူး။ပြောင်းလိုက်၊ချွေလိုက်၊ပြန်လိုက်၊ဆင်းလိုက်၊ပေါ်လိုက်၊သားလိုက်၊ကုတ်လိုက်၊ဖဲလိုက်လုံးဝလှုပ်ခွင့်မရှိပါဘူး။မိမိတို့အာထုတ်တဲ့ဖြစ်တဲ့ဝင်နေသည့်ထွက်နေသည့်အလုံးမှလွဲ့ရလေတခြားဘဲကိုမှပြီးမစားရပါဘူးမိမိတို့တတိလေးစိုက်ထားရနာစီပြနှုတ်ကမ်းများမှာပဲလေးလေးရိတ်ကနေထီဝင်းသိပေးလိုက်လေးလေးရိတ်ကနေထီထွက်ရင်သိပေးလိုက်မလစ်သေးနဲ့မလွတ်သေးနဲ့ဝင်နိုင်သည့်ထွက်တိုင်းသည့်ဝင်နိုင်သည့်ထွက်တိုင်းသည့်မလစ်သေးနဲ့မလွတ်သေးနဲ့ဝိရိယမလျော့ပါသေးနဲ့တတိမပေါ်ပါသေးနဲ့သိအောင်တော့အချမှတော့ပါသေးတယ်ကိုလိုထားမြောက်ပေါ်တော့ကြိုးစားလို့နေပါ
ိထွက်တယ်ဒီအလုပ်ကလေးအားထုတ်ရတာများဘယ်တော့မှကျေးဇူးမများဘူးလို့လည်းမဟုတ်မိမှကြပါနဲ့ဟုတ်မလျော်သောဝိရိယလေးနဲ့ကြိုးစားနေတော့တမာဝယမမဲ့ခင်ဝါနဲ့မှဂိတ်နေပါလေမပေါ်သောတတိလေးနဲ့ကြိုးစားနေပြန်တော့တမာတတိမဲ့ခင်ဝါနဲ့မှဂိတ်နေပါလေစိတ်အားလုံးတစ်ပါးအချမသွားစေဘူးလို့ကြိုးစားနေပြန်တော့သမာသမာဓိမဲ့ခင်ဝါနဲ့မှဂိတ်နေပါလေဒါပေမဲ့ဝင်လေသည်တွေ့လေသည်အလောအထုံနေတာသည်သမာဓိမဲ့ခင်သုံးပါးဝါနဲ့မှဂိတ်နေလို့ကြည့်ပါလားကဲတမားဒီစကန်တော့ကိုတော်တော်ပြီဝိပဿနာဘက်တစ်စက်နဲ့ရှုပွားကြရအောင်ဝင်လေသည်တော်လေသည်ကိုဖြုတ်ပါခန္ဓာဘက်ကိုညံလှည့်ပေးပါခန္ဓာရဲ့ကိုညံဆိုင်ပေးပါညာမိကုံလေးတွေပြေးကြည့်နေပါညာတွေးလုံးလေးတွေကြည့်နေပါခန္ဓာရဲ့ကဘယ်သဘောတွေပြောနေပါလဲဘယ်ပုံစံတွေပြနေပါလဲဘယ်လိုတွေသိုးနေပါလဲဘာတွေဖြစ်နေပါလဲတွေးကြည့်နေလားမေးကြည့်နေလားခန္ဓာရဖြစ်ပေးနေမှာပေါ့ညောင်းတဲ့ခန္ဓာရညောင်းတယ်လို့လည်းပြောခြင်းပြောမယ်အောင့်တယ်လို့လည်းဆိုခြင်းဆိုမယ်ရတယ်လို့လည်းပြခြင်းပြမှာပဲနားတယ်လို့လည်းပြောခြင်းပြောမယ်လေပြောခြင်းနာပြောပြခြင်းနာပြပေါ့သူရှိတယ်သူပြတော့မှာပေါ့သူသဘောသူပြောတော့မှာပေါ့ကိုယ်လိုမလိုက်ကိုယ်ကြိုက်မှာပါကုသရဲနဲ့ခုတခုမှမကန့်ညီတဲ့ခန္ဓာရထားကြမှာပေါ့ပဲမကောင်းတဲ့ရတဲ့ခန္ဓာရမကောင်းတဲ့သဘောတွေပြောလိမ့်မှာပေါ့မခန္ဓာပြည့်ရတဲ့ခန္ဓာရမခန္ဓာတဲ့သဘောတွေပြလိမ့်မှာပေါ့မသက်သာတဲ့ပြင်ရတယ်လေခန္ဓာရမသက်သာတဲ့သဘောတွေပြောလိုက်မှာပေါ့ဟိုနေရာကတမျိုးပေါ်နာပဲဒီနေရာကတမျိုးပေါ်နာပဲဆိုပြီးတော့လေညံပြာများတယ်မလို့ပါဘူးကိုညာနာမအထင်ရှားဆုံးတစ်ခုရွေးချယ်ပြီးတော့မှစူးစူးဆိုင်ဆိုင်ညံမေခုံးလေးတွေပြေးလိုက်ပြီးညုံမှာပဲညံတွေးလုံးတွေတွေးလိုက်ပြီးညုံမှာပဲညောင်းတာအထင်ရှားရင်ညောင်းတဲ့ပုံမှန်ညာဆိုင်တော့ညာလိုက်ပြီးရှေးညောင်းတဲ့အမှုရနဲ့နောက်ညောင်းတဲ့အမှုရတူမတူပြောင်းမပြောင်းပြက်မပြက်ရတာထင်ရှားရတဲ့ဘုမညာသက်တော့ညာလိုက်ပြီရှေရတဲ့အမှုရနဲ့နောက်ရတဲ့အမှုရတူမတူပြောင်းမပြောင်းပြက်မပြက်နာတာထင်ရှားနာတဲ့ဘုမညာသက်တော့ညာလိုက်ပြီရှေနာတဲ့အမှုရနဲ့နောက်နာတဲ့အမှုရတူမတူပြောင်းမပြောင်းပြက်မပြက်ဘယ်တခုမှထင်ထင်ရှားရှားရှုပွားလည်းမပေါ်ပါဘူးဆိုရင်တော့မှမိမိတို့တတိလေးစိုက်ထားရဝင်နေသည့်တော်လေးသည့်နေရာလေးမှာပဲနေရာမပြောင်းမနဲ့ညာပြောင်းရှုလိုက်ရင်လည်းဝိပဿနာဖြစ်တာပါပဲပထမဝင်လေသည်ထွက်လေသည်လေးជួសារခဲ့တော့မှတမာတိမေခင်သုံးပါးရခဲ့ကြပြီအဲ့ဒီဘုံမှာတမာသင်္ကပ္ပမေခင်နဲ့ထဆင်းမှာတွေးကြည့်နေလားမေးကြည့်နေလားထိဝင်တဲ့သဘောလေးထိဝင်ပြီးတော့ဘယောက်ပါပါလေးထိထွက်တဲ့သဘောလေးထိထွက်ပြီးတော့ဘလိုဖြစ်သွားပါလေးတွေးကြည့်နေလားမေးကြည့်နေလားရိတ်ကနဲ့ထိဝင်လိုက်မရှိဘူးပြတ်သွားလိုက်ဟောမမြဲပါလားရိတ်ကနဲ့ထိတွက်လိုက်မရှိဘူးပြတ်သွားလိုက်ဟောမမြဲပါလားထိဝင်ပြီးမရှိဘူးပြတ်သွားတာပဲထိတွက်ပြီးမရှိဘူးပြတ်သွားတာပဲမရှိဘူးပြတ်နေတာပဲမရှိဘူးပြတ်နေတာပဲပြတ်နေတာပဲပြတ်နေတာပဲဘွားပြီရုပ်သွားဆုံးဘုန်းကြီးဒီကပြောတဲ့အတန်ကြားတာတော့အလိုမထားရဘူးဖမ်းပြီးတော့ရှူဝတ်ထားရတယ်အခုပေါ်တာသိကြသိကလေးပဲအရင်ကြားသိကလေးမရှိတော့ဘူးလေနောက်တာအသေးကြသေးကလေးပေါ်များမီအရင်ကြသေးကလေးမရှိတော့ပါလားနောက်တာအသေးကြသေးကလေးပေါ်များမီအရင်ကြသေးကလေးမရှိတော့ပါလားအော်တကြားလည်းကြားတာလည်းမဟုတ်ပါလားတစ်ဆက်တည်းကြားနေတာလည်းမဟုတ်ပါလားကြားပြီးတော့ပြက်နေပါလားကြားပြီးတော့ပြက်နေပါလားပြက်နေပါလားပြက်နေပါလားဘွားပေး
ခန္ဓာသဘောငါမရောပါသေးနဲ့ခန္ဓာသဘောငါမရောပါသေးနဲ့မာမုဒ္ဒေမာမုဒ္ဒေခန္ဓာကြီးမာလုံးလို့မဖြစ်ပါဘူးခန္ဓာပြင်ပါကိုလည်းညံမဲ့အတွက်ပါသေးနဲ့ခန္ဓာတွေကဘာပြောနေတယ်ဆိုတာကိုလည်းညံမဲ့ခြင်းမပြတ်ပါသေးနဲ့ခန္ဓာတွေမှာတက်ပါတွေ့နေညံမိကုန်လေးတွေမေးကြည့်နေမြဲနေသလားမမြဲဘူးလားမပြတ်ပင်သလားပြတ်နေသလားမပြောင်းမနေသလားပြောင်းနေသလားအခဲခံနေလှုပ်နေတဲ့အောင်ကျို့လို့သိပေါ်လာတာဖြစ်ပြက်ပဲဖြတ်ကနေတဲ့အောင်ကျို့လို့သိပေါ်လာတာဖြစ်ပြက်ပဲရွာကနေတဲ့အောင်ကျို့လို့သိပေါ်လာတာဖြစ်ပြက်ပဲစီကနေကြားလိုက်ကတော့အောင်ကျို့လို့သိပေါ်လာတာဖြစ်ပြက်ပဲတပင်ကိုယ်တန်နာမပေါ်ရနာပေါ်ပါသေးဖြစ်ပြက်ခန္ဓာတွေကဖြစ်ပြက်နေတဲ့ပေါ်ပြနေမှာပါပဲမင်းဖြစ်ပြက်နေတာပဲမင်းဖြစ်ပြက်နေတာပဲဖြစ်ပြနေတာပဲဖြစ်ပြနေတာပဲဖြစ်ပြတဲ့လုံးသုံးမျိုးသုံးဖြတ်ကြတာခြားနေလွဲလျာမရှိပါဘူးသူတော်ကောင်းအရေးမှဆွဲမသေးပါသေးနဲ့သူတော်ကောင်းအရေးမှဆွဲမသေးပါသေးနဲ့သူတော်ကောင်းတွေစူပေါင်းပြီးတယ်ကလားအားထုတ်နေကြတယ်သူတော်ကောင်းတရားပေါ်ထဲမှာကိုယ်တော်အညာသာဖြစ်မနေပါသေးနဲ့သူတော်ကောင်းတွေစူပေါင်းပြီးတကလားအားထုတ်နေကြတယ်သူတော်ကောင်းတရားဝဲထဲမှာကိုယ်တော်အညာသာဖြစ်မနေပါသေးနဲ့ဖြစ်တယ်ပြည့်တယ်ဒုက္ခသစ္စာခန္ဓာကိုယ်ကြီးကိုယ်စီကိုမရထားကြမှာတော့ခန္ဓာတွေကကြောကျင်တာကြောပြကျင်တာပြဖို့ဖြစ်ပြဒုက္ခသစ္စာတွေပဲပြရမှာပေါ့ပြောပြန်တော့လေဖြစ်ပြဒုက္ခသစ္စာသဘောတွေပဲပြောရမှာပေါ့ပြကျင်တော့ပြသမသည်ဖြစ်ပြဒုက္ခသစ္စာတွေကြီးလည်းပဲပြောကျင်တော့ပြောသမသည်ဖြစ်ပြဒုက္ခသစ္စာတွေကြီးလည်းပဲဒါဖြင့်ခန္ဓာသဘောခန္ဓာပြောနေတာကဖြစ်ပြဒုက္ခသစ္စာဒါလေးတွေကိုခန္ဓာသဘောငါမရောသေးဘူးခန္ဓာပြင်ပဟိုလည်းညာမထွက်သေးဘူးခန္ဓာတွေကဘာပြောနေလဲဆိုတာညာမျက်ခြေမပြတ်တမ်းစောင့်ကြည့်ခဲခန္ဓာတွေညာလေးကမဲ့ကသစ္စာဖြစ်ဖြစ်ဒုက္ခသစ္စာခန္ဓာကြီးမှသိနေမှာပေါ့ပဲလိုချင်စရာရချင်စရာတွေ့တာစရာမမောစရာမရှိတော့ပါဘူးလိုချင်တတ်တဲ့တွေ့တတ်တဲ့မမောတတ်တဲ့တဏှာဥပါဒံကံနေချုပ်နေတဲ့ပြင်သိနေတော့ကသမုဒိယသစ္စာအကျုံးသမှုရိယာချုပ်နေမှာပေါ့ပဲအကျိုးဝိဥနာပြေနောက်တစ်ပတ်တွေ့တာမရှိတော့ပါဘူးနောက်တစ်ပတ်အပေလေးပါဥနာပြေနဲ့ဥဒ္ဒါကွယမှာကသောတပန်အရိယာလို့မျက်မှောက်ပြောတဲ့ဏိရောဓသစ္စာဒါသစ္စာလေးပါဆိုင်တဲ့လူကြီးပဲသစ္စာလေးပါခိုက်တဲ့လူကြီးပဲသစ္စာလေးပါဆိုင်အောင်အာထုတော်မူတဲ့ညာလို့သောတပန်တက္ကရာကအနာဂယဟနာဖြစ်တော်မူသွားကြတာပါသစ္စာလေးပါဆိုင်အောင်ဆရာမကိုတရားမညာဖြင့်မိမိအလိုလိုကိုယ်တော်တိုင်းထိုးထွင်းပြီးရကြတာဒီတော်အောင်ကျိုးသာရမှုနဲ့ညာလို့ပိသေကဗုဒ္ဓအစုစုသဗ္ဗညုတရှင်တော်မြတ်ဘုရားစုစုလောကသုံးပါးတည်နေကြကြပေါ်တော့မဟုတ်တော့မှုတော့ကြဒါပါပဲဒါဖြင့်ယောဂီပေါင်းသူတော်ကောင်းတို့အထုနေကြတဲ့အလုထုအလုံးများအကျဉ်တို့ခြင်းများကြီးဟာလဲတစ္စာလေးပါဆိုင်တယ်လို့ကြီးတစ္စာလေးပါခိုက်တယ်လို့ကြီးကိုယ်ဒီကိုယ်ဒီထားမြောက်နေကြပါပေါ့လားအရိယာသာကြောင့်ပေါ်ပြန်ရှောက်လမ်းနေကြပြီလို့ဖွားမြောက်နိုင်ပါတယ်
ခဲ့အားလုံးသောယောဂီပေါင်းသူတော်ကောင်းတို့ချင်းသိပါပြီအားလုံးတရားချနိုင်ကြပါပြီဒေရနာသုံးပါးနဲ့ခြေတော်ရှင်မဟုတ်ကြရတော့ဘယ်လိုဓမ္မနာအားပါပူဇော်ပြီးတော့မှ30ပုံလာတော့အတိတ္တိကအမြတ်တမ်းဝေရဘောကြီးမြဲမြဲတည်တည်ဆင်းရဲကြရအောင်အားလုံးတရားချပါလက်ဟုတ်ကြည့်ပါလိုက်ဆိုကြပါအားလုံးလိုက်ဆိုကြပါอิมายะอิมายะธรรมานุธรรมานุธรรมปฏิปัตติยะธรรมปฏิปัตติยะพุทธังปุเสมิพุทธังปุเสมิอิมายะอิมายะธรรมานุธรรมานุธรรมปฏิปัตติยะธรรมปฏิปัตติยะธรรมปุเสมิธรรมปุเสมิอิมายะธรรมานุธรรมานุธรรมปฏิปัตติยะธรรมปฏิปัตติยะตังคังปุเสมิตังคังปุเสมิตะบี้ดอตะบี้ดอมาโรติตะบี้ดอตะบี้ดอมาโรติอีโลกุตระเตยอีโลกุตระเตยโอวาอะเลยอโตโอวาอะเลยอโตจินโอปฏิปัตติจินโอปฏิปัตติอจินญะภิญอจินญะภิญญาเตยกังกาเยสุดอရှင်เยสุดอရှင်พระพุทธเจ้าတော်พระญาติโลอาพระพุทธเจ้าพระญาติโลอาจุโสจะบากุญีจุโสจะบากุญียะนี่ยะคุยะนี่ยะคุธรรมทะเป็นธรรมทะเป็นชินยินจินบายา၌ชินยินจินบายา၌เตยานาปริตตะอปาเตยานาปริตตะอปาตรโกงโลอาตรโกงอปาปฏิจจสมุปบาทเตยาปฏิจจสมุปบาทเตยาทิสสา4บาသာနာရွဲ့တရားတို့ကိုသာနာရွဲ့တရားတို့ကိုခန္ဓာညာရောက်သာနာရွဲ့တရားဘောပေါတိတန်အောင်ဘောပေါတိတန်အောင်နာကြအထုတ်နိုင်ပါစေခြင်းမှာသာနာရွဲ့တရားခြင်းမှာဥကျော်ဥကျော်ဘောပေါဘောပေါသဗုဒ္ဓိကောင်မိသားစုသဗုဒ္ဓိကောင်မိသားစုဥတန်ထွန်းဥတန်ထွန်းဩជីជីဩជីជីအနာရမေတ္တာမိသားစုဥတ္တမိသားစုဥတ္တမိသားစုဥโจဧခောဥโจဧခောဥโจလိုင်အားဥโจလိုင်အားဤသူကြောင့်မြွေဤသူကြောင့်မြွေဤတော်သာဝနာအိညာဤတော်သာဝနာအိညာတော်ခင်မြတ်တော်ခင်မြတ်သာသမိမြေသူနှင့်သာသမိမြေသူနှင့်သုရောင်းရဖယားသုရောင်းရဖယားတရားထိုင်ယောဂီများတို့မှတရားထိုင်ယောဂီများတို့မှဓမ္မဒါနတရားအလူတော်ကြီးကိုတရားအလူတော်ကြီးကိုနိဗ္ဗာန်ဤမှန်နိဗ္ဗာန်ဤမှန်တော့ပြာထန်လည်းရဲ့ဝမ်ပန်းတသောဝမ်ပန်းတသောဥဒ္ဒဉ္ဇပါကုန်ဤဥဒ္ဒဉ္ဇပါကုန်ဤပฏิပัตติปฏิปัตติသာနာတော်မြတ်ကြီးအားသာနာတော်မြတ်ကြီးအားရှင်မြောက်ကြပါကုန်ဤရှင်မြောက်ကြပါကုန်ဤအောက်ပန်းကြပါကုန်ဤအောက်ပန်းကြပါကုန်ဤဥကျော်တော်ဘောဘောတော်ဘောဘောသဗုဒ္ဓေကံမိသားစုမသဗုဒ္ဓေကံမိသားစုမဆရာတော်ရှင်သူမြတ်ဤဆရာတော်ရှင်သူမြတ်ဤပစ္စည်းလေးပါလုံးမှာပစ္စည်းလေးပါလုံးမှာသုံးသိကြသောသုံးသိကြသောဘဝကံမာတို့ကိုဘဝကံမာတို့ဓမ္မပူဇာဖြင့်ဖြင့်ဓမ္မပူဇာဖြင့်ဖြင့်နိဗ္ဗာန်ဤမှနိဗ္ဗာန်ဤမှဉာဏ်ကြပါကုန်ဤဉာဏ်ကြပါကုန်ဤဥတန်ထွန်းတော်ကြည်ကြည်အနန္တမေတ္တာရှင်တော်ဆိုင်မိသားစုမညာတော်ရှင်သူမြတ်ဤပစ္စည်းလေးပါလို့မှာသုံးသိကြသောနဝကမ္မတို့ကိုဓမ္မပူဇာဖြစ်ဖြင့်နိဗ္ဗာန်ဤမှပူဇာကြပါကုန်ဤဘုသောအဤသူကြောင့်ပြု၍ဤသူကြောင့်ပြု၍ဥကြည်ွှင်ဥကြည်ွှင်ရောစိန်မြင့်ရောစိန်မြင့်မိသားစုတို့မှမိသားစုတို့မှဓမ္မပူဇာဖြင့်ဓမ္မပူဇာဖြင့်တသိမ့်ကြသောတသိမ့်ကြသောဘဝကမ္မတို့ကိုဘဝကမ္မတို့ကိုနိဗ္ဗာန်ဤမှနိဗ္ဗာန်ဤမှဉာဏ်ညာပါကုန်၏ဉာဏ်ညာပါကုန်၏ဥသောအဤသူကြောင့်ပြု၍ဤသူကြောင့်ပြု၍ဥမောင်းမောင်းခင်တော်တင်ွဲ့တော်တင်ွဲ့မိသားစုတို့မှမိသားစုတို့မှဓမ္မပူဇာဖြင့်ဓမ္မပူဇာဖြင့်သတိညတ်သောသတိညတ်သောဘဝကမ္မတို့ကိုဘဝကမ္မတို့ကိုနိဗ္ဗာန်ဤမှနိဗ္ဗာန်ဤမှဉာဏ်
ညာဘာကုန်ဤဥချိုဧခောဥချိုလိုင်အာဤသူကြောင့်ကြီး၍ဤတော်သာဝနာအိယာတော်ခင်များနှင့်သာသမိမေရသူတို့မှဆရာတော်ရှင်သူများဤပစ္စည်းလေးပါလို့မှာနှစ်သိမ့်ချက်သောဘဝကမ္မတို့ကိုဓမ္မပူဇာဖြစ်ဖြင့်သိက္ခာညီမသူရညာပါကုန်ဤနှစ်ဖက်သောမိဘများအားဤသူမူထား၍မာမုနိဘုရားကြီးတနင်္ဂနွေနေ့ဤမြင်တော်တန်ရှင်းရဲ့အသင်မှကိုမျိုးနိုင်မဏီလာစုမိသားစုတို့မှတိုင်းတောင်ရွမြောက်ပိုင်းရှင်သီဝလိတော့ရာကြောင့်၌ဒီသားလျက်ရှိသောဓမ္မသီရီတော်အတွက်ဒုတိယအချိန်အဖြစ်ဆယ်သိမ့်ကြသောဘုဒ္ဓမေတို့ကိုနိဗ္ဗာန်ရည်မှန်ဒီကံညပါကုန်၏တိပတ္တိသာနာတော်မြတ်ကြီးအားရှင်မြောက်ကြပါကုန်၏ရှင်မြောက်ကြပါကုန်၏ဟောပညာပါကုန်၏ရှင်တော်ရဘုရားတရားထိုင်ယောဂီများအဖွဲ့မှတရားထိုင်ယောဂီများအဖွဲ့မှတရားတော်ရှင်သူများ၏တရားတော်ရှင်များ၏ဒီလေးပါလို့မှာဒီလေးပါလို့မှာ၃သိန်း၂သောင်း၃သိန်း၂သောင်း၃တောင်ကျသောဘဝကမ္မတို့ကိုမဟာဘုရားဖြစ်ဖြင့်နိဗ္ဗာန်ရည်မှန်နိဗ္ဗာန်ရည်မှန်ဉာဏ်ကြပါကုန်၏ကိုအေးမောင်အားဤသူကြောင့်ပြု၍ဤသူကြောင့်ပြု၍ဘလလဝင်ဤသာသူမဤသာသူမမဟာဘုရားဖြစ်မဟာဘုရားဖြစ်သုံးသောင်းကြသောသုံးသောင်းကြသောဘဝကမ္မတို့ကိုနိဗ္ဗာန်ရည်မှန်နိဗ္ဗာန်ရည်မှန်ဉာဏ်ကြပါကုန်၏အမြာကောင်းမှုအဖြစ်ဖြင့်ဓမ္မသီရီတော်အတွက်မာကောင်းသုံးတော်ကြဓမ္မပူဇာအဖြစ်တသိနှစ်သောမာတော်ကြသောသဝကမ္မတို့ကိုနိဗ္ဗာန်ရည်မှန်ပူဇာကြပါကုန်၏ရှင်ဘုရားဤကုသိုလ်သမားတို့၏ဘုရားကကို32ပုံ၌32ပုံ၌ကျင်လီကြကုန်သောကျင်လီကြကုန်သောဝိနိယဝိနိယဒုက္ခိတဒုက္ခိတဒုက္ခိတတတဝါပေါင်းတို့အားတတဝါပေါင်းတို့အားအမြအမြအမြဒီဝိမကြပါကုန်၏ဒီဝိမကြပါကုန်၏အမြရာကြ၍အမြရာကြ၍ကိုယ်စိတ်နှပြကိုယ်စိတ်နှပြပြန်ပါသာကြသည်ကြကြပါသေးသောကုသိုညာကုသိုလ်ရှင်များနဲ့တကွာအားလုံးသောယောဂီပေါင်းသူတော်ကောင်းတွေ၊ကျမ်းမြတ်မှာမှာချမ်းသာ